ทีนี้งานเท่าเนี่ยแค่ตะคู่จะเดี๋ยวมาสะดุ้ยเนาะทีนี้อ๋อโอเคนานาอีเชยวันโอเคจุดดุดิပြောလာကြတာဆိုတရားအကြောင်းပါပဲဗျာနော်အဲတရားအကြောင်းပြောတဲ့အခါမှာတရားကိုတည့်ရကြီးကိုပဲတရားဟာတော့ဖြစ်ဘယ်ဟာဖြစ်တယ်မတရားဟာတော့ဖြစ်ဘယ်ဟာဖြစ်တယ်တရားဘယ်လိုအကျိုးရှိတယ်အတရားဘယ်လိုအပြစ်ကိုရှိတယ်လို့ဆိုရဲအချက်လေးချက်ကိုအဓိကထားပြီးဒီကလားဒါတော့မြတ်စွာဘုရားဟောကြားခဲ့တဲ့အရိယတရားရဲ့ဒါချက်လေးချက်ပဲဗျာဒီရတရားရဲ့ချက်လေးချက်ဖြစ်တယ်တရားနဲ့မတရားကိုအဲကျွတ်တို့ပြောလာတာပါတော်တော်လေးတော့သိသိဖြာဖြာလေးပြောလာမှဖြစ်တယ်လို့ပြောကြဆိုအဲ့ဒီပြောချက်ကလည်းကျွတ်တို့ပိစုပန်ကာမဝါဒအဗုဒ္ဓဘာသာရှိတဲ့နားလေနိုင်ပဲအနေထားရှိလေဗျာအဲ့ဒီစတဲ့ကမ္မဝါဒဗုဒ္ဓဘာသာမဟုတ်ကြဘူးဆိုရင်တော့နားလည်ဖို့ရတတ်စေအခက်ခဲရှိမှာပဲ။ဘာကြောင့်လဲလို့ဆိုတဲ့အခါကျပိစုပန်ကမ္မဝါဒဗုဒ္ဓဘာသာမဟုတ်တဲ့သူတွေကတော့ရှင်းဖို့နောက်ဘဝတည်းဆိုရက်သူကလက်ခံထားတာဟုတ်ဗျာ။အဲ့ကျုပ်တို့လည်းရှင်းဖို့နောက်ဘဝတည်းယူတဲ့အယူနဲ့ဆက်လျက်ပြီးခါလာထေရှားပဲဖြုတ်ပြီးတော့လာခဲ့တာဒါအတိတ်လာလေကာလရေအများကြီးပြတော့အများကြီးဖြစ်တဲ့အတွက်အဲကျုပ်တို့ဝိသုဘကမ္မဝါဒဗုဒ္ဓဘာသာတရားတခြားအတိတ်တွေကိုတိရဲ့ဖြစ်စေမတိရဖြစ်စေအဲသူတို့ဒီရှိဖို့တော့ဘဝမယူဖို့ဆိုတော့သူတို့တိနေကြတယ်လို့သူတို့ပြောအောင်ဗျာနော်အဲရှိဖို့တော့ဘဝမယူတော့ဘူးလို့ဆိုလို့ရှိရင်တော့ชีวะนวะไม่อยู่เราก็มาไปแล้วทีนี้ส่วนยังตุบเตียะได้ด้วยกาเบลูอภิဖြစ်มาတော့ตุเตียะได้ด้วยกาเบลูอยู่ရှိมาတော့ဆိုတဲ့ဟာကိုတကယ်ဆိုชีวะนวะမဖြစ်ပဲထားရင်မရှိနိုင်ဘူးရနော်เบลูဘက်ကိုမတည်နိုင်ဘူးเนาะအဲ့ဒါကြောင့်မလို့ကျုပ်ကပြောတာပေါ့မနေတော့ဒီတနေတော့ဖြာသူတို့တကပါလုံးပါဗျာပါကတရားမှန်ကြရတယ်လေ။နောက်ဘဝမပါတဲ့ပါကရေရဲလို့ကိုမရှိဘူးပေါ့နော်။သူတို့ဘုရားဘာသာဆင်းလည်းဒီပြီးနောက်ဘဝ။သိရပါသာဆင်းလည်းသူလည်းဒီပြီးနောက်ဘဝပဲဗျ။အဲမကောင်းတာကိုလုပ်လို့ရှိရင်သူတို့ဘုရားသခင်ကငြင်းရဲဝဲနေချ။ကောင်းတာလုပ်လို့ရှိရင်တော့သူတို့ဘုရားသခင်ကသူတို့ဘုရားသခင်နေရဲကောင်းမြတ်ဖို့ဆောက်ဖို့ขอตั๋วเนาะธรรมะว่าแหละเนาะเอ้ามุสลิมอ่ะบ่รู้บ่ว่ามุสลิมได้ดีนี่แหละก็ไปมุสลิมอ่ะแล้วเว้ยที่ฌานะรู้สุดแล้วตะเกะตูแล้วเว้ยก้าวขึ้นบ่มาเว้ยเนาะเออตะเกะรู้มามาเตียรากูเลิกยินเนาะรู้แล้วเว้ยเมียพี่เนี่ยกูจะขาเรชุบปี้อเผ่าเพชรขันมาเองลูกအဲ့လိုမျိုးလိုထိတိကြပါတော့အဲဟိန္ဒူဘာသာကတော့ရှင်ဘုရားနောက်ဘုရားကိုရှင်ရှင်ဝေးဝေးအခံယူတော့သူတို့ပြောပါတော့နော်ဘယ်လိုရှင်ရှင်ဝေးဝေးခံတော့တော့ဆင်တော့အဲ့ဒီဟိန္ဒူဘာသာကတော့ဒီဘက်ကသောနာလို့ရင်ဒီကဒေပီနောက်နောက်ဘုရားဖြစ်ပါတယ်နောက်ဘုရားဖြစ်တဲ့အခါကျရင်တော့ကောင်းတာဖြစ်မှာပေါ့ဒီကကောင်းတာလို့လို့ရှိရင်အနဝတိပြီးနောက်ဒီရကောင်းတာဖြစ်ပါနောက်ဆုံးပြီးအကောင်းဆုံးဆိုတဲ့အနေထားမျိုးကြီးကိုရောက်လုံနိုင်သွားပြီလို့ဆိုလို့ရှိရင်ဒီပြီးရနောက်ကြရင်တော့ဖြင့်သူကပြမတိဖြစ်သွားမယ်လို့ဆိုရတယ်။ဟောအဲ့လိုမျိုးလို့ပြမကြရင်တော့သူကလမ်းဆုံးပြီလို့ပြောရမှာပေါ့နော်။အဲပြမကတော့ဒါသူတတ်တော်ရဲ့တန်တရားလမ်းဆုံးပဲပေါ့နော်။အပြင်းမအဖြစ်နဲ့တော့နေပြီးတော့ဒါကောင်းကင်ဘုံတိုင်းတိတ်ထူအောင်လို့သူပြောပါဗျာနော်အဲတကယ်လို့မှမကောင်းတာလုပ်ရင်ကတော့အဲဒီဘဝထက်ဒီဘဝမကောင်းတာလုပ်ရင်ဒီဘဝထက်နေကြတဲ့ဘဝတစ်ခုဖြစ်လိမ့်မယ်
အဲဒီတဲ့ပကောက်တာလုပ်ရင်လည်းပဲအဲ့ဒီဘဝထက်ကိုနေကြတဲ့ခွာဖြစ်လိမ့်မယ်ဟုတ်ပါဘူးဘလို့ဒီဘဝရဲ့ခြားခြားလေးနေတယ်လို့ဆိုတဲ့အကြောင်းကိုအဲဟိတုဘာသာလည်းပြောတယ်ဗျာဒီတို့ရိုးရဗုဒ္ဓဘာသာလည်းပဲဒီတိုင်းပြောတာပဲဗျာတော့သူတို့ကတော့နည်းနည်းလေးခြားခြားတာကမြမဖြစ်တယ်လို့ဆိုတာကိုဟိတုကဆုံးတတ်ထားတယ်ဟုတ်ပါဘူးအဲကျုပ်ဘုရားဘာသာတော့မြမဖြစ်တယ်ဆိုတာသုံးမတတ်ဘူးကျုပ်ဘုရားဘာသာကတော့အဲနိဗ္ဗာန်ရောက်တယ်ဆိုတော့ပြောတာပေါ့နော်မြမဖြစ်နိဗ္ဗာန်ရောက်တာဆိုဘယ်သူရောက်မှာလို့ဆိုရင်ဒီဘဝကောင်းတာလုပ်တဲ့လူရောက်ပါမြမကောင်းတာလုပ်တဲ့သူကဘယ်လိုရောက်မှာတော့ဘယ်ဘာမှမရှိတဲ့အဖြစ်စီအတိသူရောက်ခံရမှာပေါ့နော်မြမအဲလိုပြောတော့နိဗ္ဗာန်ဘာမှမရှိတာဖြစ်သွားပြီ။ပြောမစင်တော့နိဗ္ဗာန်ပဲဖြစ်ဖြစ်ပြမပဲဖြစ်ဖြစ်ကောင်းကင်ဘုံပဲဖြစ်ဖြစ်အဲကျန်တာပဲဖြစ်ဖြစ်ပေါ့ဗျာ။အဲကောင်းကင်ဘုံတော့သူကပါရဒိုင်းပြောတဲ့ချိန်ရတာနော်။ပါရဒိုင်းပဲဖြစ်ဖြစ်ကျန်။အဲပါရဒိုင်းပဲဖြစ်ဖြစ်ကျန်တာပဲဖြစ်ဖြစ်ပြမပဲဖြစ်ဖြစ်နိဗ္ဗာန်ပဲဖြစ်ဖြစ်ကျုပ်တို့ရောက်ကြမယ်အထုအထိပ်นี่ยาวมั้ยนี่ยาวเหรอเออไอ้น่ะดิပြောပြီးနေကြတာဒါလည်းပဲဒီဘဝတောင်ကိုသိရတာပေါ့မဟုတ်ခဲ့ねဘယ်လိုလုပ်ပြီးတော့နောက်ဘဝသိမှာတော့ဗျာဟုတ်တော့လားမှန်အဲဒီဘဝသိတယ်လို့ဆိုတာတကယ်တော့ဒီဘဝမှာလူမှာမျက်စိပါတယ်နားပါတယ်နှာခေါင်းပါတယ်ရှားပါတယ်ကိုယ်ပါတယ်အချက်၅ချက်ပါတာပေါ့เนาะမှန်အဲ့ဒီမျက်စိပါတာနားပါတာနှာခေါင်းပါတာရှာပါတာကိုယ်ပါတာကအဲဘဝကြီးရဲ့မြင်စရာတွေကိုသွတ်မြင်တာဗျဟုတ်တော့လားနော်အဲကြားစရာတွေဖြစ်လည်းပဲနားနေပြီးတော့ကြားတာဗျနော်အဲ့ဒီလိုနှာခေါင်းတို့အဲပါးစပ်တို့ဒီကိုယ်ကာယတို့ဆိုတာလည်းပဲတွေ့စရာတွေပေါ့အနံ့တို့အရာသာတို့တွေ့ရှိလို့ဆိုရဲတွေ့ရှိစရာတွေကိုတွေ့ရတာဟုတ်တယ်မလားနော်ပြောမစင်တော့လူဆိုတဲ့သူကမျက်စိနဲ့အဲကြည့်လိုက်လို့အရှင်းတွေ့ပြီလို့ဖြစ်အဲ့ဒီအရှင်းဟာလူတွေရောက်လာတာပါဒီအရှင်းကြီးရောက်လာတာမဟုတ်ဘူးနော်ဆိုလိုတာတော့အဲ့ဒီအရှင်းသိတယ်ဆိုရင်အတိအရောက်လာတာနော်အဲ့ဒါဘယ်ရောက်လာလို့ဆိုခေါင်းထဲရောက်လာအုံနောက်ထဲရောက်လာတာအုံနောက်ဆုံးပဲပေါ့ဗျာနော်အဲ့ရုပ်တော့ရှေးခါတော့ဘုံတော့ခေါ်လည်းမသိဘုံတော့ဒီဘုံတော့တော့ဟောလဲဘုံတော့ဆိုတာဒီလိုပဲတတ်ရှိရလို့ဒလိတ်ကြီးလို့လို့ဟာမျိုးလို့လောက်ပဲသိနေတော့ဒါကဘာလုံးလုံးတလေလို့ဆိုတာမသိတယ်ဟုတ်တော့ရုပ်တို့ရဲ့အခုခေတ်မှာစတိကလေးတစ်ချောင်းအောင်တွေ့ပဲဆိုရင်ဒီစတိထဲမှာဘာတွေရှိတယ်ဆိုတာသူတော့ဘယ်လိုမှမသိနိုင်ဘူးဟုတ်လားသူရဲ့စမ်းသပ်တဲ့ကိရိယာနဲ့စမ်းသပ်လိုက်မှဒီစတိထဲမှာအာရှိတဲ့တစ်ချင်းရှိတဲ့ဆိုတစ်ချင်းနေရှိရှိတဲ့ဇာကားရှိတဲ့ဆိုတော့ဇာကားတွေရှိတယ်ဟောပြောချက်ရှိတယ်ဆိုလဲဟောပြောချက်တွေရှိတယ်လို့ထားဖွင့်ကြည့်ပါတည်ပါတမစတိတိုင်းလည်းကြီးလို့တော့ဘယ်လိုပါတာပါရီလဲပြန်ထားတဲ့စတိလို့ဆိုတာမကြည့်ဘူးနော်အဲကျုပ်တို့ဟုတ်နောက်လည်းပဲပါရီပြန်ထားတဲ့ဟုတ်နောက်လို့ဆိုတာဘယ်လိုတည်မှုရှိခါတာနော်တမခုခေတ်ကတော့အကျုပ်တို့မြင်တယ်မျက်စိနဲ့အရှင်းနေကိုမြင်တယ်ဆိုကိုမြင်မှုတဟာကိုခေါင်းထဲရောက်လာတာပဲတမန်ပါဗျာအဲ့လိုပဲပေါ့ကျုပ်တို့ကသာတမျက်နှာကိုကျက်လိုက်မယ်ဆိုရင်အဲ့ဒီကျက်လိုက်တဲ့သာတမျက်နှာဟာကျုပ်တို့ခေါင်းထဲရောက်လာကျုပ်တို့ရလာတယ်ပေါ့ဗျာတော့အဲအဲ့ဒီသာမျက်နှာကြီးကိုတခါမိရှုပ်ပလိုက်လို့ပဲဖြစ်ဖြစ်ထုတ်ပလိုက်လို့ပဲဖြစ်ဖြစ်သုံးပုံစားဟုတ်ပိတ်ပလိုက်လို့ပဲဖြစ်ဖြစ်အဲဒီစားဟုတ်ရွတ်တာဖလားဒီရွတ်တတ်တာပဲရနေတာဟုတ်အဲအဲ့လိုရတာဟာတကယ်တော့ဘယ်လိုရလိုက်တာတုံးလို့မေးလဲတိတော့မသိဘူးရတော့ရတာပဲဘယ်လိုရလိုက်တာတုံးလို့မေးရင်အခုခေတ်စကားနဲ့ပြောရင်ဒါအုံတော့ထင်ကိုဝင်လာတာလို့သူပြောမှာပေါ့နော်ဘာတွေဝင်လာတာတုံးလို့ဆိုတော့အချင်းဆိုလို့ရှိရင်လည်းအရေးကြီးဝင်လာတာပေါ့နော်အတန်ဆိုရင်လည်းလိုက်နေအတန်လိုက်နေဝင်လာတာပေါ့နော်အဲ့လိုရဲ့အနံ့တို့ရတာတို့အတွေ့လို့ဆိုရင်သူလည်းလိုက်နေပဲဗျနော်အဲ့ဒီ line เนี่ยနေပြီးတော့ layer set line เนี่ยနေပြီးတော့ဟောကျုပ်တို့ခေါင်းထဲအတိဘုံတော်ထဲစီတီဝဲလာပြီလို့ဆိုတဲ့အခါကျတော့ကျုပ်တို့ဒါတွေကအတိဖြစ်တာနော်အဲအဲ့ဒီအချင်းရဲ့အတန်ရဲ့အနံ့ရဲ့ရ
ဲ့ဟာတွေကိုကျွတ်တို့ဟိုနောက်ထဲတွင်းလိုက်ပြီလို့ဆိုတဲ့အခါကျကျွတ်တို့ဟိုနောက်ထဲတော့ရောက်ကုန်ပြီရောက်ကုန်တဲ့အခါကျကျွတ်တို့ကလည်းတွေးတယ်ဆိုတော့တွေးကြည့်တာနော်တွေးရတော့ဘယ်လိုတွေးမှာတော့လို့မေးရင်အဲငါမြင်ဘူးတဲ့ဟာကဘယ်လိုငါကြားဘူးတဲ့ဟာကဘယ်လိုငါမြင်ဘူးတာလည်းပဲအရင်တော့မြင်ဘူးတာနဲ့အခုမြင်ဘူးတာနဲ့ဘယ်လိုတူတယ်ဘယ်လိုကွဲတယ်ငါဒီနေရာမှာမြင်မှုတာနဲ့တခြားနေရာမှာမြင်မှုတာနဲ့ကလည်းပဲဘယ်လိုတူတယ်ဘယ်လိုကွဲတယ်အစရှိရည်တော့နေခွဲခြားတတ်တဲ့တွက်ချက်ပုံကိုဘုံတော့ကလုံးတတ်တာဟုတ်ဗျာနော်အဲဒါရီကဘာရီလဲလို့မေးလို့ရှိရဲ့အတိတ်ပဲဗျာနော်ကြီးနော်ဘုံတော့ကတကယ်တော့အဲဒါဘာနဲ့တူတယ်လို့ဘာနဲ့မတူဘူးလို့ဆိုရဟာအမြင်မဲ့ပါဖြင့်ဒါသူဘာမှပြောချင်မရှိပါဘူးသူဘာသာတူနေတာပဲเดี๋ยวเป็นอ่ะเดี๋ยวเป็นโลเว่นมาเว้ยไปแน่เป็นก็แล้วไปแน่เป็นโลนี่มาเว้ยหอบเนาะไปแน่เป็นเนี่ยเดี๋ยวเป็นเนี่ยคือกวยเลยไอ้ลูกสาวจุดอะติไม่ชื่อหรอกเออไอ้ลูกพอแต่จุดกองเนี่ยกูไปแน่เป็นเลยแท้เลยเดี๋ยวเป็นเลยแท้เลยไอ้ขามามาตรุณคู่โอ้แต่คราวเนี่ยมีนาชิ้นอชิ้นเนี่ยโหเดี๋ยวเป็นก็บาริลงออกได้ไปแน่เป็นก็บาริลงออกได้အဲ့လိုဆိုတော့သူတို့နှစ်ခုကွဲရတဲ့နေထားဘယ်လိုရှိတယ်လို့ဆိုတာမျိုးကျွတ်တို့အတီးထဲမှာတိလာတာဟုတ်နော်အဲ့ဒီတိရရှိနေတာလားလို့မေးလို့ရှင်ပဲတကယ်တော့အပြင်ဘက်မှာအကောင်းထည့်ကြီးဖြစ်နေရှိနေတာမဟုတ်ဘူးဟုတ်နော်အဲ့ရှိနေတာမဟုတ်ပေမဲ့လို့ဟောလူတွေကအတိတွေကတိလာတာဗျာနော်ကဲအဲ့လိုမျိုးလို့အတိကမျက်စိတွေနားတွေနှာခေါင်းတွေရှာတွေကိုယ်တွေလူမှာပေါ့နော်ဘောင်းကျင်စီကအာယုန်နေကိုကျွတ်တို့ကိုရဲကိုကျွတ်တို့ဟိုနောက်ထဲရောက်ထဲဟာဒီပေါ့အဲအချင်းနေကိုကျွတ်တို့ဟိုနောက်ထဲထဲနေဆိုရင်ဒီတိုင်းနေဘာနဲ့မှထဲလို့မရဘူးမျက်စိနဲ့ပဲထဲလို့ရပါဟုတ်ပါဘူးအတန်နေကိုလည်းပဲကြားပြီးမလို့လည်းပဲဟိုနောက်ထဲကိုရောက်သိခြင်းနဲ့ဆိုလို့ရှိရင်ကျွတ်တို့ကနားနဲ့ပဲထဲရမှာပဲတကယ်လို့ဆိုနားတာဆိုင်နေတယ်ကန်းနေတယ်လို့ဆိုရတော့လူမအဲ့ဒီအတာဘုတော်ထင်မရောက်ဘူးရနော်မှန်ပါဗျာအဲ့လိုပဲအနတ်နေရတာတွေအတွေ့အထိလည်းပဲသူကြိယာနဲ့သူထဲရတာဗျာနော်နှာခေါင်းမရှိရင်နတ်တို့ကောင်းနဲ့ထဲလို့မရဘူးကြာမရှိရင်တို့အရတာအဲကောင်းနဲ့ထဲလို့မရဘူးအဲကိုယ်ကာယမရှိလို့ရှိရဲ့တွေ့ထိတာကိုတို့ကောင်းနဲ့ထဲလို့မရဘူးဟုတ်နော်အခုတော့သူကြိယာနဲ့သူကောင်းနဲ့ကိုထဲတာဆိုတဲ့အခါကျတော့ဒီကြိယာတွေကလည်းပဲလူမှာရှိနေဒီကိရိယာငါစုကလူမရှိနေတာပျက်စီရဲ့နားရဲ့နှာခေါင်းရဲ့ရှာရဲ့ကိုယ်ရဲ့ပေါ့ဗျာအဲ့လိုရှိနေရုံနဲ့မပြီးရနဲ့မျက်စိနဲ့အုံနှောင်းနဲ့လည်းဆက်ရဲ့ဟုတ်တော့နားနဲ့အုံနှောင်းနဲ့လည်းဆက်ရဲ့နှာခေါင်းနဲ့ရှာရီကိုယ်ရီနဲ့အုံနှောင်းနဲ့လည်းဆက်ရဲ့ဗျာအဲဆက်ရဲ့ဖြစ်တဲ့အတွက်အဲကိုယ်နဲ့တွေ့တာမှန်တယ်လည်းအုံနှောင်းရောက်တာပဲเออชาเนี่ยนครเนี่ยတွေ့တာမှန်တယ်လဲဥနောက်ရောက်တာပဲအဲ့လိုပဲနားရည်မျက်စိတွေနဲ့တွေ့တာမှန်တယ်လဲဥနောက်ရောက်တာပဲလို့ဆိုတဲ့အခါကျတော့အခုတော့ဥနောက်ထဲသွားစုတာဥနောက်ဆိုတာလဲတော်တော်တော့အရေးပါတယ်ရာနော်တော်တော်ကိုအရေးပါတယ်ရာလို့ပြောရမှာပေါ့နော်အဲဥနောက်ကိုဘယ်မှာထားတော့သူရှောက်ထဲလဲမထားဘူးလက်ထဲလဲမထားဘူးကာပေါင်ထဲလဲမထားဘူးဒူးထဲလဲမထားဘူးအဲ့ခဲလည်းမထားဘူးရေပါခဲလည်းမထားဘူးဟုတ်ကဲ့နော်တို့တို့ပါးခဲလည်းမထားဘူးညာနော်အဲနားလည်းလည်းမထားဘူးမျက်စိလည်းမထားဘူးအပြည့်ပဲမထားဘူးပေါ့ညာပေရလို့ဆိုတော့ဥကောင်းကွန်ကြီးရဲ့အောက်ထဲမှာပေါ့နော်ဥကောင်းကွန်ဆိုတာအယိုးတကအယိုးတွေလည်းမှာတော့အမှားဆုံးပဲနဲ့တူတယ်ဗျဟုတ်နော်သူ့ကောင်းရိုက်လိုက်လို့ကွဲတာဟာတော်တော်ကိုနေတယ်ညာနော်အတော်ကြီးကိုထတ်ထတ်ပြင်းပြထန်ထန်ရိုက်တိုင်းမှာကိုရရနော်ဘာလို့လဲဆိုတော့ကျွတ်တို့ငငယ်တို့ကဒီနေကုန်းတွေပါတွေရောက်တဲ့ခါမှာဥကောင်းကနေတွေ့ရလေမှန်ပါညိုက်ကြည့်ဟုတ်တော့မလို့အတော်ရိုက်ခံတာမကွဲဘူးသူကလေအဲအဲ့လိုမျိုးလို့ဖြစ်တယ်ဗျာဟုတ်တော့အော်အဲ့လောက်ကိုသူကလည်းပဲလုံချုံအောင်ငုတ်ကိုဒီအရေးကြီးဆုံးအရာကိုထားထားတာဗျာနော်အဲ့တော့ဆလူလာတော့ဒါလူရဲ့အတ္တိတရားပြောရတယ်နော်အတ္တိတရားဘယ်ရတာတုံးမေးဟုတ်လားအတ္တိတရားရပြည့်ဝပါသူကသူရှိနေလားတော့မရှိဘူးအပြည့်ဝပါတော့အာယုတရားနဲ့ရှိတာပဲဟုတ်နော်အဲ့ဒီအာယုတရားတွေကိုအကျွတ်တော့နေပြီးတော့မျက်စိတွေနားတွေနှာခေါင်းတွေရှားတွေနဲ့တခါလေကိုယ်တွေနဲ့အဲ့ဒီလိုမျိုးလို့ကြည့်ပြီးဟောတော့ထဲထည့်ပြီးဟောကျွတ်တော့ဟောတော့နေတခါလေ
အလုံးလုံးလိုက်တဲ့အခါကျတော့ဒါတိရပါတော့နော်တရားတော့ရှင်းတဲ့အရာဆရာတော့ချိုးတဲ့အရာဆရာတော့ငန်းတဲ့အရာဒါမွေးတဲ့နာဒါသာတော့နန်းတဲ့နာအာသာတော့ကျန်းတဲ့အတွေ့ဒါဘွားတော့နုတဲ့အတွေ့အဲဒီတန်ကြီးကတော့နားထောင်ခြင်းစွဲအတန်ကြီးဒီတန်လေးကတော့နားထောင်ခြင်းစွဲတန်ကလေးဟုတ်တော့အဲ့လိုဒီချင်းကလည်းတော်တော်ကိုမကြည့်တာမရှိတာလောက်ယူထိုးတယ်ဒီချင်းကတော့တော်တော့ကိုပြည့်ပြည့်သိပွေးတဲ့အနေထားတည်တယ်ချင်းကလှတယ်နဲ့ဟောအဲ့ဒါဘသူကတိလာတော့မေရုပ်တော့အုံနောက်ကတိလာအုံနောက်ပဲတကယ်လို့ဒါအုံနောက်မပါရင်လှမှလည်းမတည်ဘူးလှမှလည်းမတည်ဘူးဟုတ်တယ်ကြမ်းမှလည်းမတည်ဘူးလူမှလည်းမတည်ဘူးဟုတ်တယ်သူပါသူကြမ်းနဲ့ကြမ်းနေအဲ့နုဒါလည်းနုနေရုပ်တော့မတည်ဘူးဟုတ်တော့အဲ့တော့ရုပ်တော့အတိဆိုတာကလူမရှိရင်ရှိဘူးဗျာဟုတ်တော့အဲ့ဒါကိုရအောင်ပြောမှာပြောတာပဲဗျာနော်ပါပါလေကျွတ်တို့အတိဆိုတာလူမရှိရဲ့မရှိဘူးဗျာနော်ဒါလူအတိပြောတာပေါ့ဗျာနော်အဲခွေးကလည်းခွေးလည်းပဲအဲ့လိုပဲအယုတ်တွေနဲ့နာနေနဲ့ဖြစ်တာပဲလို့ဆိုတော့ခွေးလည်းအတိရှိတာပေါ့နော်အဲသူလည်းသူမြင်တယ်လို့သူကြားတယ်လို့အဲသူအနားရတာအတွေ့အထိဖြစ်တယ်လို့ပေါ့ဗျာနော်အဲလိုပဲအဲ့လိုတည်တာပေါ့နော်အဲ့လိုပဲခွေးတယ်မဟုတ်ဘူးနွားလည်းဒီတိုင်းအကောင်မလောင်ဆိုရင်တော့နောက်ဆုံးပဲဒီတွားတွားပြီးနေနေတဲ့ဒီဘိုးကောင်ကလေးတွေတော့ပါသူတို့လည်းရှိတာပဲเนาะသူတို့များတော့တွားမထိလိုက်နဲ့เนาะဖြစ်ပြက်ခနဲ့ဆိုသူကတုံ့ထုတ်ပြီးတော့တခါတည်းဟုတ်တော့ပြန်လဲတုံ့ပြန်မို့ရအတွက်ကြိုးစားတာပဲပေါ့เนาะအဲဒါဘာလို့တာလဲလို့မင်းသူတို့ခုခံမို့ရအတွက်သူကိုယ်သူကာဝယ်တာပေါ့เนาะဘာကောင်ကလေးကြီးတွေလည်းကာဝယ်တာပဲဗျเนาะအဲအဲ့လိုဆိုတော့လည်းပဲအတိဆိုတာတော့အဲ့လိုမျိုးနိုင်ရှိတဲ့သူကတော့ရှိတာပေါ့နော်အဲအဲ့လိုနိုင်ရှိတဲ့သူကရှိရဲ့ဆိုတာအဲနိုင်ကြီးကလည်းသူ့ဘာသူရှိနေလားလို့ဆိုရင်တော့ဒီရုပ်တွေကိုအဲ့လိုအတွက်နေပြီးတော့အုံနောက်နဲ့ခါလေလှုပ်ယူတဲ့အတွက်ဒါကြက်စစ်လှုပ်ယူလိုက်တဲ့အတွက်ဒီဝါဆရာဖြစ်ပေါ်ရမနေ့ကပြောတရားနဲ့ဖြစ်တော့အဲအဲ့ဒီဟာအတွက်သူဒါနံဖြစ်လာပါလို့သူပြောတော့နော်အဲဒါကြီးကိုတရှိတလျားကြီးနဲ့ဘာလို့ပြောနေတာတုံးဆိုရင်တော့ကျလို့လူမရှိရင်နာမရှိဘူးလို့ဆရာပြောကြရတော့ပဲ။မှန်ပါဗျာ။ဟုတ်ကဲ့နော်။မှန်ပါဗျာ။အဲကျုပ်တို့ကသေပြီးရခဲ့ရုပ်ကပြတ်သွားပြီ။ဟုတ်ကဲ့နော်။ရုပ်ကြီးကပြတ်သွားပြီဆိုရင်ရုပ်ပြတ်တဲ့ခဲမှာအဓိကဘာပြတ်မှာတော့လို့မေးလို့ရှိရင်ဦးနောက်လည်းပြတ်ပါပဲ။ပြတ်တော့ဘူး။အဲကျုပ်တို့ရဲ့အသေးကအလုံးမလုံးတော့ဘူးဆိုရင်အသေးတင်။မှန်ပါ။တကူလုံးပေါ့ဗျာနော်။ကြောက်ကကအလုံးမလုံးတော့ဘူးဆိုရင်အသေးတင်။မှန်ပါ။နှလုံးကအလုံးမလုံးတော့ဘူးဆိုရင်လည်းပဲကျတော့ဒွေးဒီပါရောက်လဲပါတော့ဟုတ်နော်အဲ့လိုများဖြစ်ပြီလို့ဆိုရင်တော့အဆုတ်ကလည်းလုံးမလုံးဘူးအဲနှလုံးကလည်းလုံးမလုံးဘူးဆိုရင်ဘုံနောက်ကိုအတိအကျပို့ပေးတဲ့ဒွေးလည်းဘုံနောက်ကြီးမသွားတော့အဲ့ဒီဒွေးကနေသေဖို့သွားတဲ့အပြင်ဘက်ကလေဓာတ်ထဲမှာရှိတဲ့အောက်ဆီဂျင်ဆိုတဲ့ဟာလည်းပဲဟောဘုံနောက်ကမရတော့ဘူးမရတော့ဘူးဆိုတော့အောက်ဆီဂျင်အဲဘီနီဘိုင်လောက်ကန်လိုက်တဲ့ဆွေကိုယ်ဥတော်လည်းပြတ်သွားပြီ။ဥတော်ပြတ်သွားပြီဆိုရင်ဥတော်အလုံးမလုံးတော့ဘူး။ဟုတ်နော်။အဲလို့ဆိုလိုတာဗျာ။တဲ့ဥတော်ကလုံးမလုံးတော့ဘူးဆိုရင်သေပြီဆိုရင်ဒီရုပ်တွေပြတ်တာမဟုတ်လား။ပြတ်တယ်ဗျာ။ရုပ်တွေအကုန်လုံးပြိုင်တူပြရမယ်လို့မဟုတ်ဘူး။တစ်ခုပြတ်ကြည့်။အဲနောက်တစ်ခုလည်းအဲသူပြတ်တဲ့အတွက်သူကနေပြီးတော့ထောက်ပတ်ပေးရတဲ့ဟာမပေးတော့တော့ပြတ်ပြီ။ဟုတ်နော်။နှလုံးပြတ်ပြီဆိုရင်ကြောက်ကလည်းပြတ်ပါပဲအသေးလည်းပြတ်ပါပဲအဆုတ်လည်းပြတ်ပါပဲအဆုတ်ပြတ်ပြီလို့ဆိုရင်လည်းနှလုံးလည်းပြတ်ပါပဲကြောက်ကလည်းပြတ်ပါပဲအသေးလည်းပြတ်ပါပဲဒါရုပ်တို့သိတဲ့ဟာလေးခေါ်ပြရအောင်နော်ရုပ်တို့မသိတာကြီးအများကြီးကလည်းအတူတူပြတ်ပါပဲအင်ဂျင်တလုံးလို့ပေါ့ဗျာဟုတ်ပါဘူးအင်ဂျင်တလုံးနဲ့တလုံးတစ်ခုကျိုးပဲ့ပြီးတော့ပြတ်စီးသွားကြည့်ဟုတ်လားဟုတ်ပါဘူးသူသေးလေးကျိုးပဲ့ပြတ်စီးတာနဲ့တခါအင်ဂျင်သက်ကရပ်သွားပါဗျာနော်ဘုန်းလို့ဆိုတခုတိုင်းကနေပြီးတော့လဲပတ်ခွေရတာအထောက်ကူပြုနေတာဗျာနော်ကျုပ်ငယ်တော့တိုင်းပရိုက်တာလေးတခုကျုပ်ရှိတယ်အဲတိုင်းပရိုက်တာလေးတခုအဲအဲ့ဒီအကြောင်းကိုဖတ်ရတဲ့အခါကျတော့အဲ့ဒီမှာအစိပ်ပိုင်းပေါင်း1000ကျော်နေတယ်လားအဲကျုပ်ကလည်းအဲ့ဒီတိုင်းပရိုက်တာကိုအပြတ်ဝင်ထားတာအပြတ်ဝင်ထားပြီးတော့ဖြုတ်ပဲဘာသူတော့ဖြုတ်တာပေါ့ဗျာဖြုတ်တာတစ်ခုဖြုတ်တစ်ခုဖြုတ်တစ်ခုဖြုတ်တော့မှတ်မှတ်ပြီးဖြုတ်တာကျတော့ပတ်လို့မရဘူးပြောမရပါဘူးအဲ့ဒါဟုတ်တော့အဲ့တော့ပတ်လို့မရတာလည်းမကဘဲနဲ့ပြုတ်အောင်မဖြုတ်တတ်တော့ဘူးခေကြီးနဲ့တူနဲ့တကယ်တွေ့ထားတာကြဲကဲကြေ
ောင်းသားလေးတယောက်ရှိတယ်ယုတ္တစာတင်သားတော့မှာပေါ့နော်ယောင်းသားလေးကလည်းအလေတန်းစက်မှုအလေတန်းယောင်းသားလေးကစက်မှုအလေတန်းကြောင်းကိုတွားတာတက်တာပေါ့နော်သူကစက်မှုအလေတန်းကြောင်းဘယ်နည်းနည်းတက်ရတယ်တော့မသိဘူးရနော်ဟာရှားယူရလားဗျာသူကလည်းအဲအဲ့လိုဆိုတော့ဒီကွာလို့ကြောင်းသားကြီးလို့ငါဖြုတ်တာဟုလို့ကျက်ဖြုတ်ပြရောက်ခုကွာလို့ရိုက်ပြောပါလားလည်းမသိဘူးဘယ်လိုတွဲထားရလို့မသိဘူးကွာလို့အဲ့တော့ငါဘယ်လိုပြောမယ်ကိုမသိဘူးကွာလို့အဲ့လိုဆိုတော့လို့မင်းရတော့လို့တက်မှုကြောင့်သားဆိုတော့ငါရတော့တော်မှာပဲကွာလို့မင်းဖြုတ်တာဟာငါဖြုတ်တာကဲတော့ချီရော်လိုက်ပဲကွာလို့ဖြုတ်သားကွာလို့ကျတော့ခိုင်းတာရိုက်ပြောလိုက်တာတခါဖို့ပြောပြရင်ရဲပြီးတော့တော်ကြီးကြီးနဲ့ထုတ်တာလေငါစိတ်ပိုင်းတယ်လို့ဖြစ်သွားတာဗျာနော်အဲ့တော့အစိပိုင်းပေါင်းတစ်ထောင်ကျော်လဲဆိုတော့ဒီတိုင်းရတာလေးတစ်လုံးညာဟုတ်တော့မှာတော့ဒီအစိပိုင်းနေဖြစ်တစ်ထောင်ကျော်ဖြစ်ဖို့မကောင်းသလိုပါပဲဒါပေမဲ့တစ်ခုတိုင်းလုံးလုံးတာဗျာတော့အဲ့တစ်ခုတိုင်းလုံးလုံးတာလို့ဆိုတော့အဲ့ဒီတစ်ခုအလုံးမလုံးတော့ဆိုရင်ဂျန်တဲ့ဟာလည်းပဲအလုံးကလည်းဆက်ပြီးတော့အားမပေးတော့ဘူးဆိုတဲ့ခါကျတော့ကျို့တို့ဒီလူရဲ့ကိုယ်ကာယကြီးရဲ့ဖြစ်ပျက်နေတာလေဒီတိုင်းပါပဲဗျာအဆုတ်ဒီလိုအသေးဒီလိုနှလုံးဒီလိုအုပ်တော့ဒီလိုကြောက်ကတ်ဒီလိုဆိုရင်အကုန်လုံးအစိတ်ပိုင်းနေပဲကြာတော့ဘုံကတော့ရုပ်တို့စီးရစီးမသွားဘူးဆိုရင်စီးရစီးမသွားတယ်မဖြစ်တည်းလို့မပြောနိုင်နဲ့တော့အာဂျင်ကြီးကဂျင်ငယ်မထွက်တော့ဘူးဆိုရင်အမလေးဂျင်ငယ်ဂျင်ကြီးမထွက်တာနဲ့မဖြစ်တည်းလဲဆိုရင်တော့ရုပ်လို့မရဘူးတော့သူရှောရှူအလုပ်ကိုဖြစ်ကိုဖြစ်မှာဟုတ်နော်အဲအဲ့လိုဖြစ်ပြီးဆိုရင်တော့သူအကုန်လုံးအစိတ်ပိုင်းနေအလုပ်လုပ်ပြီးလို့ဆိုမှကျတော့ခုနကပြောခဲ့တဲ့အချင်းနေတို့အတန်နေတို့အနတ်နေတို့ရရလာတွေတို့ဒီဘက်မှာရှိတဲ့ဟာတွေကိုကျွတ်တော့အောင်တော့ရအောင်ထည့်နိုင်တာအဲအဲ့ဒီဟာတွေကိုထည့်နိုင်မှကျွတ်တော့လည်းအဲ့ဒါတွေကိုတခါလေတွက်ချက်နိုင်တာတွေးခေါ်နိုင်တာပေါ့နော်အဲ့တွက်ချက်တွေးခေါ်လိုက်ခါမှာဩဒါကတော့ငါတို့နဲ့ပို့ပြီးတော့ရှိရောတဲ့တင်းမြတ်တယ်ဒါကတော့ငါတို့နဲ့ဘယ်လိုမှရှိရောမတင်းမြတ်ဘူးနဲ့ဟောအတိအဖြစ်လာတာဗျာတကယ်လို့မွေဝေးကြီးကအကြီးကြီးကနေပြီးတော့တခါလေဒေါနဲ့မှနဲ့ရှိနေလို့ဆိုရှင်ဟာဒါကြီးကတော့တော့နင်းနင်းနာနေလို့မတော်ဘူးပြင်မှုနဲ့ဟောသူတို့သိကြတာပေါ့လားဗျာတကယ်လို့မှအာတခါရွှေဆွေကျိုးတွေရွှေလက်ကောက်တွေကိုကျတော့တွေ့ရဆိုရင်ဟာဒါကတော့တော်တော့ကိုကိုယ်တိုင်နဲ့ဟာပဲဟာဒါကတော့အတွက်ဟာကြတာပဲနဲ့ကောက်ရတာဟုတ်ဗျာတော့ဆိုတော့လူအသိပဲမဟုတ်လားဗျာတော့အဲ့ဒီလူအသိဆိုတာလူရဲ့အုံနောက်ထဲကိုမျက်စိနဲ့မြင်ခဲ့ရတာတွေနားနဲ့ကြားခဲ့ရတာတွေနှာခေါင်းနဲ့အနံ့ရတာတွေအဲပါးစပ်နဲ့ရတာခံရတာတွေပုံစံရအတွေ့အထိနဲ့ရရှိတဲ့ဟာတွေအကုန်လုံးကိုခေါင်းနဲ့ထည့်ထားရတာနေပြီးတော့ဒါလေးအတွက်တွေးဖို့ရအတွက်ခါတဲ့အလုံးလုံးလိုက်တဲ့အခါကျတော့သူကဟာဒါဘလောက်တော့ကြာတယ်ဟာဒါတော့ဘလောက်ကိုပဲအတော့မကြာတာအကြောက်ကြာကောင်းတာသူကနေအဲ့လိုတိသွားတာဗျာတော့အဲပြောမစင်တော့လူအစိပိုင်းနေအကုန်လုံးဒါအလုံးလုံးနေမှာအဲ့ဒီအတိအရှိရတော့ကဲသေးပြီကဟုတ်တော့ဒီသူသေးပြီဆိုတာတော့ဒီကစားတော့သိမသိတာပြီးထားလိုက်ပါတော့ဗျာကိုကာရလည်းပဲဘာမှဖူးတာတွေရောက်တာတွေမဖြစ်သေးဘူးပေါ့နော်အဲနွေးတာတော့သိမရှိတော့ဘူးဆိုတာတော့အဘူတက်ကလည်းမရှိတော့ဘူးအဲနောက်တွေကတော့ဖူးရောက်ပြီးတော့ပုတ်ပွားလာတာနော်ဒီအယိုးတွေကတော့မပြတ်သေးဘူးပေါ့မပြတ်ပဲသားတွေရေတွေမရှိတော့ဘူးတွေးတွေလက်ပြက်ကုန်ပြီဟုတ်နော်အဲအဲ့လိုဖြစ်ပြီဆိုရင်တော့အလုတ်ကမလုတ်တော့အလုတ်မလုတ်တော့ဆိုရင်အုံနောက်ကလည်းပဲဘာမှမတွက်တွက်တဲ့ချက်တည်းဟာဘယ်လိုမှမလှုပ်ရှားတော့ဘူးဒီလိုဆိုရင်သူပါတိမှာတော့တောင်းမသိဘူးဗျာနော်ခွေးသူပြောတဲ့စကားတော့ရှည်သွားတာပေါ့ဒီကြောင်းရလေးပဲပြောပေမဲ့အဲနားကိုလေဖို့ရအတွက်တရှိတူလေးပြောနေတယ်လို့မှတ်ပါဗျာနော်အဲအဲ့လိုမျိုးလို့နားလည်လိုက်တော့ဟာလူရှိခင်တော့လူအသည့်ရှိပါမလားဗျာရှိပါဗျာကဲလူသေးသွားပြီလို့ဆိုတော့ကြလူအသည့်ကိုရှိပါမလားဗျာမရှိဘူးဆိုတော့သူပြန်သွားနေတာလို့ပဲမသွားနေတာလို့ပြောဖို့ကောင်းမှာလားဗျာအဲအဲ့ဒါလည်းမတိကြဘူးရရှိခါတော့လေကိုလည်းလူပဲကိုနဲ့ဆက်ဆက်နေတဲ့သူတွေလည်းလူတွေပဲဒါမလို့လူကြောင့်မတိဘူးရတော့လူကြောင့်မတိတော့လေသူပဲဘွားလာတာလည်းမသိဘူးတဲ့ဟောကျွတ်တွေ့နေကြနော်သူပါဗျာဘယ်ဘွားလာလဲဆိုတော့မင်းဘာနေပြောတာတော့မေးရမှာပေါ့နော်သူတည်ဘယ်ဘွားသွားမှာလည်းမသိဘူးတဲ့အဲ့ဒါတော့ကျွတ်တို့တကယ်ပမာပြေမှာလည်းတမတာပဲမဟုတ်လားဟုတ်ပါနော်
ရိယနေမေးရင်လည်းဒီတိုင်းပဲဒီကောင်ပြေသွားမှာလေမရဲသွားမှာလားကောင်းမြတ်ဘုံသွားမှာလားသူတို့လည်းလာညို့တို့ဘုရားဘာသာကတော့လမ်းတွေကြီးအများကြီးရှိတယ်ပေါ့ဗျာနော်အပြမသုံးတဲ့အဲပြမ16ခါခါရှိတယ်16ဘုံရှိတယ်ပေါ့ဗျာသွားတယ်ပါဗျာနတ်ကလည်း6ဘုံရှိတယ်ဆိုတော့နော်တခါလေလူဘုံကလည်းရှိတယ်တခါငရဲတွေပိဋ္ဌာတွေဒိဋ္ဌာန်တွေဆိုတဲ့ဟာတွေလည်းရှိတယ်လို့ဆိုရတယ်သူ30ဘုံရှိတယ်လို့ပြောတယ်ကနော်30ဘုံရှိတယ်လို့ဆိုတော့ယုတ်တို့သွားကြသေပြီးနောက်ယုတ်တို့ဒီကနေပြီးတော့ရွေ့သွားကြတာ30တဌာနအဲလမ်း30တလမ်းနဲ့ပေါ့ဗျာနော်ဘယ်လမ်းသွားမလဲအဲဘယ်နေရာကိုရောက်မလဲလို့အဲယုတ်တို့ဘုရားဘာသာကဟောညားတာပေါ့နော်ခရိယနဲ့စာတော့ညားတာပေါ့နော်အဲခရိယဆိုလို့ရှိရင်ကတော့နှစ်ဘုံရှိတာမဟုတ်လားအဲငရဲဘုံနဲ့တခါတည်းကောင်းကင်ဘုံပေါ့နော်မွတ်စလင်လည်းဒီတိုင်းပဲဗျနှစ်ခုရှိတာနော်အဲတို့ဟာမှလွယ်လွယ်လွတ်တော့ပြောလို့ရှိတယ်ရှင်းနေတာပေါ့နော်အဲကျုပ်တို့ကတော့ရှုပ်နေတာဗျတော့ကျုပ်တို့ကတော့အဲနတ်ပြည်ရောက်ရှင်တာတွေလည်းပဲအဲတဝေတဝါပေါ့နော်အဲအဲ့ဒီလိုပဲငရဲကြမှာကြောက်တာတွေလည်းတဝေတဝါပေါ့နော်အများကြီးရှိတယ်တို့ကတခါတည်းအဲကျုပ်တို့တဲ့တော့ပဲတချို့ကြတော့ဘုံတွေအများကြီးဆိုတော့ဗျဟောဂျိမ်းပါတာဆိုတော့ဗျာအိန္ဒိယဂျိမ်းပါတာဆိုရင်40နဲ့တပုံရှိတယ်ဆိုတာကျိုးရဘီတော်မီရတ်ပါဘူးတော့အဲတွေ့ရင်တော့လည်းရှိမှာပဲဟောလို့ရှိပါတော့ဆိုရင်တော့သူမသေးခင်ဖြစ်တာကိုသူတော့မသိတာပဲဗျာဟုတ်ကဲ့ပါမသေးခင်ကတော့ဖြစ်တယ်ဗျာဟုတ်နော်ဥပါရုပဲအာကျိုးကလက်သမားပညာကိုအဲလိုက်လုပ်နေတယ်ဆိုရင်လက်သမားပညာတတ်သူဖြစ်မှာပဲဗျာနော်ပါပါအဲ့တော့ဘာလို့လဲဆိုလက်သမားဖြစ်မှာပေါ့နော်ပါတကယ်လို့ကျုပ်တို့ကလဲလုံနေတယ်လို့ဆိုလို့ရှိရင်ပါပဲဟောလက်သမားဖြစ်မှာပဲမဟုတ်လားတကယ်လို့များကုန်းသွဲနေတယ်ဆိုရင်လည်းပဲဟောကျုပ်တို့လည်းကုန်းတဲ့ဖြစ်မှာပဲဗျာနော်တကယ်လို့ကျုပ်တို့ကနေအုပ်ချုပ်ရေးတွေကိုလုပ်နေတယ်ဆိုရင်ကျုပ်တို့လည်းအုပ်ချုပ်ရေးကဖြစ်မှာပဲဗျာနော်ကဲဖြစ်တိုက်နေတယ်ဆိုရင်သားဖြစ်မှာပဲဗျာနော်အဲ့တော့ဆူလာတော့ကျွေးအဖြစ်တည်းအများကြီးပါဗျာနော်ခုန30တကုတ်ဆိုတော့တတော်ကောင်းမဟုတ်ဘူးလို့ပြောရမှာနော်စီစီစစ်စစ်ကလေးပြောထားလို့30တကုတ်ဖြစ်နေမယ်ဗျာနော်အဲ့ဒါလည်းပြမကို16ဘုံလို့ပြောတာဒါလည်းတို့လည်းစီစီစစ်စစ်ကလေးပြောထားလို့နေပါနော်တကယ်တော့ပြမစုပြီးတော့ပါ16ဌာနတွေပါလေလုံနေပါနဲ့လို့ပြောရမှာပေါ့နော်ဒီက2မျိုးလောက်ပဲခွဲဖို့ဩရုပ်ပြမလားရုပ်မဲ့ပြမလားဒါပဲပေါ့နော်ရုပ်မဲ့ပြမဆိုရင်ရုပ်ရှိဘူးရွေးတူပေးမှာပဲဟုတ်ပါတော့တိုင်းနာနဲ့ဟောတုံးနေတော့ဝါတခါလေနာနေလို့ပြောမှာနော်ဟုတ်ပါဗျာအဲတုံးဆိုတာမင်းတို့တကယ်ရှိတာမဟုတ်ဘူးဟာမင်းတို့အတိရေကနေဖြစ်နေတာဟောနာမဲပေါ့နော်အဲ့တော့တုံးကလည်းနာတိုင်းလည်းနာတယ်ဒါပါပြောရတော့မေးလို့ရှိရင်တို့ကအာအိဗာပြမာလေးဖြစ်နေလို့ပြောကြလို့အိဗာပုံရောက်နေတာလို့ပေါ့ဗျာနော်အဲအဲ့လိုမျိုးလို့အဲပြောလိုက်လို့ရှိရင်ကတော့သူလုတ်တဲ့လုပ်ငန်းရဲ့အစိတ်စိတ်တွေပေါ်မှာပြီးပြီးတော့သူ့ကိုကိုလိုဖြစ်တယ်လို့ဖြစ်သူပြောရတာဟုတ်ဟုတ်နော်ပြမလောက်ပဲပြောလိုက်လို့ရှင်တော့နှစ်ခုလောက်ပြောလိုက်တယ်ပြမဆိုလည်းပြီးတော့မှာနော်ကဲဇာတွေရှုပ်ပါလေနော်ဆိုလိုတာကတော့ဖြင့်တရားတွေကဒီမှာဖြစ်တာကြမတည်ဘူးဗျာအဲဒီကလုတ်တာတွေပေါ်မှာပြီးပြီးဟိုပါကျွတ်တို့သေပြီးနောင်မှာဖြစ်ပါတယ်ဗျာသေပြီးနောင်ကျွတ်တော့ဘူးသွားမှာဘာသွားမှာဟုတ်နော်အဲကျုပ်တို့ရဲ့ဒီခုနအတိအဖယ်ထွက်သွားလို့ရလို့လေ။ဒီမှာဖယ်ဖတ်ထွက်သွားလို့မရဘူး။ကျုပ်တို့ရဲ့ယုတ်ကောင်ဖယ်ထွက်သွားလို့ရလို့လေ။ဟုတ်ပါတော့။ဖယ်ဖတ်ထွက်သွားလို့မရဘူး။ဒီမှာထွက်သွားလို့ရလဲကျုပ်တို့ရဲ့လက်ညှိုးတစ်ချောင်းပြတ်သွားတယ်။ဒီမှာတော့ဆင်းနေတဲ့ပါသွားလို့လက်ညှိုးပြတ်သွားတယ်ဆိုရင်ပြတ်တဲ့လက်ညှိုးကနှစ်ချက်ပြတ်သွားတယ်ဆိုရင်တော့ဒါလည်းနှစ်ချက်ပါသွားမှာပေါ့နော်။ဒီမှာတာပဲရှိတာဟုတ်နော်အသာတူပါရှင်းတာဟုတ်ပါတော့ပါရှင်းတာဟုတ်နော်အဲအဲ့လိုမျိုးလို့ပေါ့သူမပုတ်ခင်တော့ရှိနေမှာပေါ့ဗျာနော်ပြီးတော့လည်းကျွတ်တို့သေသွားပြီအဲ့ဒါလည်းဂူတွဲထားတယ်ဆိုရင်လည်းပဲ6နှစ်ကြာပြီအနည်း20ကြာပြီဆိုရင်ဂူပေါက်ကြည့်လိုက်ရင်တော့အဲကျွတ်တို့ဂူရလည်းရိုးကြတယ်မဟုတ်လားကဲအရိုးကြတယ်ဟောအရိုးကလည်းလူလားဗျာဟုတ်ဟုတ်ဗျာနော်သူရဲ့အစိတ်တိုင်းပဲဟိုကဒီဖုန်းတည်းကအဲ transistor လေးကလေးထုတ်ပြီးတော့ဒါဖုံးလာလို့မေးရ
看这是咋呗？泡沫股的都比较好嘛，喏。哎，你看这，你看这里头都透明的了，第一天咋泡哪都没有嘞？这过来这过来，你泡点把嘞，这边这过来这过来，透明几吧？泡沫保护呀，喏。哎，就都过来啊，大大的穿大大，油大的穿大大，堆里边穿大大，好不着？穿大比大的腿就都跑着，好不着？有个人讲到来钱还来呗，就都要这边的好钱好呗，就都找不好找。那所谓有的人的官大的一出一到马呗，哎，官大的有个来呗就都跑步。哎，官大的哪个来就都跑步了，主要嘛不，过了哎都跑不远的，就到那个穿大的了。穿大的那，哦，后话的有没？哦，没有没有那这个呢，我这是一段路的这个。都有个八段路拉路，有个八段路呀，喏。这最近的段路压的拉不呀，喏。最近的段路压的拉去，多少段路压的路停哪里呀，喏。这个叫做，姑娘，我倒没去过五路出行过呗。对，这个铁路压不压了呀，喏。压不压？压不。哎，路出来看见喽。对，最近的段路，这苦巴巴是苦，好不着。就都的，三四四八八克里，滴滴下下几百出路去，南地阿里吧，喏，南地阿里出路去，这苦苦土苦米的南地阿拉，我们都，免税是吧，老家，免税个来干活呀，哎，免税那个八路出路去，喏，也是有米的，我提电话了，喏，也是出来低压米的不。后头都没去也没嘛，没路，没这个铁路嘛没压了，我不晓得。加税出来了呗，哎对呗，哪没去？加税路路没压了。加税出来哪下了呗？哪有没压？哎，如果那你压到的对起的，除了那康路下路过路没压，这个路嘛，那康路下路过路出来没压没去耶？啊，那看那税都，压到哎呀，压到低的税都。对比的最多他们皮肤，但是罗密欧罗，那地里哪里那靠那下里沟里皮带阿古，没西乌罗这个些，哎阿古没西达那古，哎阿古啊那比较对比的，我那天我妈是的嘛，妈没西乌罗这个些，哎那里啊那比较，我那天没西乌罗这个些，哈罗，他都有。我那路来西卡嘛，就说阿爹我住有阿爹喏，阿爹我住在八门谷不地边喏，阿爹在那楼么子叫嘞？反正就住那楼西卡那楼来么地边喏，我住在前前那口子那里那在西卡哦。哎，那楼么地啊是来看叫，地那楼那嘛，他看嘞，他那块老堆里是嘞。哎，他那块老堆里也可来搞嘛。我也是老没压力，可惜嘞。就都要谁个？对人对你，对你啊你，也多少岁？还才会大？哎，那老那边会大的呀？哦，不听说那嘛，奶奶的脾气，老都不要嘛嘛喏。比那老牛头皮快些吧？就都六月那老那毛吧，今年那老那腿喏，就都快些奶茶的呀喏。我们那里耶，那老那腿的耶，那老那脚的耶，那老那。把他嘞，第二个我老年最起来搞那样了，那边不要来扣他说，那老来把他来管着。我们低高的路，高高的路啊，这个那边不记得带个低路他来把他弄。说完了，哎，那老农啊，这个那是个会计路，家里还得买点呢，会计忘记了。主要这个咯，哎，那老农嘛，看离家起来的，好不咯？啊，看离家啊。哎，那楼那嘛，细腻的都有一头来的，一头来的，他叫他拿土匪的看，看嘞，可大了嘛喏，哎，可大了，他路都给我弄裂了嘛喏，哎，都要别人压的，我这个鞋，啊，手感不来的，都有，他他底下的看的嘛，太差了，这个是手机，我都要别人压的，最近那楼也都底下的看的嘛，不来的。独立的看那嘛，那龙独立不要压着，不他妈不他妈的看那文拉的独立股，独立的看那有念头的，哎不他妈的看那独立啊，老子如果干呀，来当兵去了，你这牛走呢，文拉的独立不呀？哎，独立不他妈看嘛要，
ပထမခါနေမှာဒုတိယခါနဲ့ကိုညှစ်ထုတ်လိုက်ဒုတိယခါညှစ်ထုတ်လိုက်တဲ့အခါကျတော့ပထမခါနဲ့ဒုတိယခါပြစ်သွားပြီဒုတိယခါရဲ့တကားပေါက်တစ်ခုဖြစ်တဲ့အချုပ်ဖက်သွားတဲ့ဟာကိုပွဲသွားအချုပ်ကိုသွားပြီပေါ့အဲ့ဆုတ်သွားပြီးတော့ဆုတ်ကနေပြီးတော့သူတန်းစီရီယာလုပ်ငန်းတွေကိုလုပ်ပြီးပြီဆိုလို့ရှိရင်အဲ့ဒီအဆုတ်ကဟာကဘယ်ရောက်လာဆိုတော့တတိယတခန်းနဲ့ဝင်လာတတိယတခန်းဝင်လာတော့တတိယတခန်းရဲ့ကိုဘကအပေါက်ကအဲစရုပ်ရတခန်းနဲ့ဆက်တဲ့အပေါက်ကပိတ်သွားတယ်ဆိုတော့ပထမတခန်းတတိယတခန်းရဲ့အဲအဆုတ်ဘက်ကတခါပွင့်လာတာပေါ့နော်အပွင့်လာတဲ့အခါကျတော့ဒီထဲထဲကိုသွေးတွေရောက်လာရောက်လာတဲ့သွေးတွေဟောအဲ့ဒီတခါပိတ်သွားပြီးတော့အော်တတိယစလုံးရတဲ့ခန်းထဲကိုသွားမယ်တကားကိုခွင့်လာရောခွင့်လာတော့ဟိုစလုံးရခန်းထဲရောက်သွားအောင်လားအဲ့ဒီလိုကိုခန်းလိုက်ခန်းလိုက်သူကနေပြီးတော့အလုပ်လုပ်တာဗျာနော်တကယ်ဆက်တိုင်းမှာပဲဗျာအဲအဲ့ဒီလိုဆိုတော့ဒီနှလုံးထဲမှာဘာရှိ ው ဒါပဲရှိတယ်ခန်းလေးကနဲ့အဲသူ့ခန်းထဲခန်းထဲမှာတကားနှစ်ပေါက်တစ်ပေါက်ရှိတာပေါ့နော်ကဲအဲ့လိုဆိုတော့လည်းတကယ်ကိုအလဲကျလုံနေတာပေါ့ဗျာနော်အဲ့လိုလုံနေတဲ့အခါကျတော့သူကပြောနေတော့ယူလို့ရေစုပ်ဆက်လို့ပေါ့ဗျာနော်ရေစုပ်ဆက်ပါတခါလဲတရားရေကိုယူလိုက်ဘာဟုတ်ခါတော့ထုတ်လိုက်ဟုတ်တယ်လားလူကနှစ်ခုလဲပေါ့ဗျာနော်ကဲအဲ့လိုမျိုးလို့လုံတယ်လို့သူတို့ကိုယ်ရဲ့သွေးဟောင်းတွေကိုသူ့ထဲကိုရောက်သူ့ထဲရောက်ပြီးတော့တခါအဆုတ်စီကိုပုတ်ပြီးတော့အဆုတ်ကနေပြီးတော့တင့်ပေးလိုက်တဲ့သွေးစစ်တွေကိုနှလုံးပြန်တယ်နှလုံးနဲ့ရောက်ပြီလို့ဆိုတဲ့အခါကျမှတခါအဲ့ဒီနှလုံးနဲ့ရောက်လာတဲ့သွေးစစ်တွေကိုဟောတစ်ခုလုံးကိုဖြတ်ပြီးဒီလိုကန်းလောက်တာအပြင်နှလုံးစီပါဘာလုံးကပိုမရှိဘူးဟုတ်ပါနော်အဲ့ဒီလိုကန်းလောက်တာအပြင်ဘာလုံးကပိုမရှိဘူးလို့ဆိုတော့ဒီတက်အခန်းလည်းမရှိဘူးဟုတ်ပါနော်ဒီကတည်းကစိတ်နေပြလည်းမရှိဘူးအဲ့ဒီနှလုံးကိုထုတ်ပလိုက်ဟုတ်ပါနော်ထုတ်ပြီးတော့ကျတော့ဆက်တစ်ခုနဲ့ပေါ့ဗျာအပြင်ဘက်မှာဆက်ရှိတယ်အပြေမှာဆက်နဲ့တခါလည်းပေါက်ထားပြီပေါက်ထားပြီနှလုံးကမရှိဘူးနှလုံးကမရှိပြီပါလို့သူကလက်ရှင်နေရပဲဒီပေါက်ထားရင်ပေါ့နော်အပြေမှာဆက်ကနေပြီးတော့ခုနကနှလုံးလှုပ်ရှားနေတိုင်းပဲတခါလည်းပေါက်တယ်လို့ရှိရင်ကိုယ်ရဲ့သွေးတွေဒီဆက်ထဲရောက်ဒီဆက်ထဲကသွေးတွေစန့်ကျင်တဲ့တခါလည်းအဆုတ်ထဲကိုသွားအဆုတ်ထဲကသွားလို့ရတယ်စန့်ကျင်ပြီးတော့ဒါတွေကိုအဲတခါဆက်ထဲပြန်ရောက်ဆက်ထဲရောက်တဲ့ဟာကိုတခါလည်းတကူလုံးထဲကိုဖြန့်လိုက်ကဲကြည့်ပါဦးတော့ဗျာတော့ဟောအဲ့ဒီဆက်ကအပြင်းပဲလောက်ထားလဲရတယ်ဟုတ်ဘူးနော်အဲအဲ့လိုမျိုးလို့ဆိုရခကြနှလုံးကဘာတိတ်ပဲရှိတယ်ဘာတိတ်ပဲမရှိဘူးနော်အဲဖြေးခါတော့ဘလို့ပါလဲမတိပဲနဲ့အဲ့ဒါယူသတ်မှတ်ပြီးတကလားပြီးခဲ့ကြတာဗျာတော့ဝင်လေအဲ့ဒီနှလုံးထဲမှာပဲဒုစိတ်ကရှိတယ်ဆိုတာမျိုးနဲ့ပေါ့ဗျာဝင်လေစိတ်ကကူးကျင်နေတာတော့ကူကိုရတာတွေကိုလုံးပြီးပါပြီဆိုတော့နှလုံးနဲ့ပြအိတ်ပါပြီ။ဟုတ်ပါတယ်။ဧကတရားဟုတ်ဘူးနော်။အာတရိရံကုသတရား။အာတရိရံကုသတရား။အဲဟုတ်ပြီ။အဲအဲ့လိုမျိုးလို့တခါတဲ့ဟိုရင်းနဲ့သိရဲ့သိတဲ့နေရာပဲလို့။အထားတဲ့နေရာလို့ပြောရတာ။ဟိုလိုမဟုတ်ခဲ့နေရာ။ဒီလောက်တခါတဲ့နည်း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 ကြီးတို့ကပြောရတယ်နော်။ဒီနေ့ဒီနေ့ကြီးရလေတခູ່ကမဟုတ်ပဲねပြောနေတာဗျာအဲ့တော့ရှင်းရလူတွေကိုယူတာချင်းကြီးရမှာဖြစ်ပါတော့လားဗျာနော်အာရှင်းရလူတွေတကယ်တော့မသိရင်မသိတဲ့အလျောက်တိုင်းနေလိုက်ပါဟုတ်ပါဘူးကိုတို့ခရဆိုလို့ရှိရင်အဲ့ဒီနှလုံးနဲ့လည်းအဲ့လိုမပြောပါဘူးဗျာနော်အဲ့မပြောပဲねကိုနေလိုက်တာပဲသူ့ဘာဖြစ်လဲသူ့ဘာတိလဲလို့ဆိုတော့လူတွေရဲ့မတရားကြလို့တယောက်နဲ့တယောက်တခါတည်းမတင့်မမြတ်ဖြစ်တာကြီးကြောင့်ပြောရင်တရားကြလို့ယောက်နဲ့တယောက်ဟာတင့်မြတ်ငြိမ်းချမ်းပြီးတော့နေတာကြောင့်ပြောတယ်အဲ့ဒီအချက်ကလေးကိုသူပြောသွားတာဗျာနော်လူဖြစ်နေပြီးတကလားတခါတည်းငြိမ်းချမ်းအေးမြပြီးတကလားပျော်ပိုက်မွေးလျော်ပြီးနေမနေရဘူးလို့ဆိုလို့ရှိရင်တော့ဖြင့်ဘယ်မှာကောင်းလို့လဲနော်ဟုတ်ပါဘူးအဲ့လိုဖြစ်တဲ့အတွက်ပျော်ပိုက်မွေးလျော်ပြီးတော့နေရအောင်လို့ဆိုရင်ဖြင့်အာဒီလူကပဲမဟုတ်တာလုပ်ရင်ဒီပြောပိုက်မွေးလေတာမဖြစ်တာဟာဒီလူကဟုတ်တာတွေလုပ်လို့ရှင်တော့ဖြစ်ပဲမပြောပိုက်မမွေးလေတာဆိုတာဒီလူကြီးကိုရောက်လာမှာတော့ဆိုတာမျိုးလို့ ਨੇ ဒီလူပြဒီလူပြောသွားတာဗျာနော်အဲလူဖြစ်တဲ့အတွက်တကယ်အဓိကဒါပဲသူပြောတာဒီလူပြဆိုရှင်ဒါပြောတာဖြစ်လို့မလီတော့ကလေးပြောလို့များသူဟာလည်းဘာမှမနဲ့နေဘူးလို့မအောင်ပဲနဲ့နော်ဒီလောကမှာနည်းနည်းလိုက်တာကတော့ဖြစ်
ဘသူမစိုးလို့ပြောင်းပိုက်မွေးလျော်ခြင်းနဲ့ပြင်ပါဘသူမှလည်းပဲတကယ်တမ်းပြောင်းပိုက်မွေးလျော်တာကိုတတလုံးထိတ်ခတိုင်တာမရှိဘူးပြတော့အဲအဲ့လိုဆိုတော့လူတွေပြည့်တကယ်ကိုအလုံးလိုအပ်တာတော့ပြောင်းပိုက်မွေးလျော်တယ်လာကြောင်းပဲဗျပြင်ပါအဲ့ဒါကိုအဲ့ဒီကနေကြော်ပြီးဒီကလာဘဝတွေဒီဘဝတွေဘယ်လိုရေးကြည့်ရတာလို့ရေးကြည့်ရတဲ့အဲ့ဒီဓာတ်တွေဝေပြာရခတ်နေကြတာဆိုတော့လူတွေတော့တကယ်အခက်ပဲလို့ဘယ်လိုပြောရမှာပေါ့နော်ဒီတော့လည်းအဲ့ဒါလေးကိုလွန်မြောက်စေခြင်းလောနာအောင်မှမရှိဒီကလာတရားဘယ်လိုမှမရဘူးလားဘယ်လိုပြောရပေါ့နော်တရားဘယ်လိုမှမရဘူးလို့ပြောတာတခါတည်းတခါတော့90လောက်လူတွေတရားမရကြလို့တရားမရဘူးလို့ပြောတာတော့မဟုတ်ဘူးဟာကြောပြောရပေါ့နော်တခါတော့90လောက်တရားမရကြလို့မဟုတ်လို့လူတွေတရားမရကြဘူးလို့ပြောတာမဟုတ်ဘူးဒါဆိုရင်96လောက်တရားမရသူတွေရှိလို့မဟုတ်လို့လူတွေတရားမရဘူးလို့ပြောတာမဟုတ်ဘူးရခိုင်နှုန်းပြည့်တရားမရဘူးရခိုင်နှုန်းပြည့်ပေါ့ဗျာလူတရားရှိရင်တရားလုံးကိုတရားမရဘူးအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တရားမရကြဘူးလို့ပြောတာလို့တို့လည်းမနေ့ကလည်းချိန်ဆုပ်ပြီးပြောခဲ့ရတာနော်ဒါပြန်နေ့ကလည်းပဲပြောခဲ့ပါလေဗျာနော်ဒါအလုံးကိုနားတဲ့ဝင်စီရှင်လို့ပြောတယ်လို့ပတ်ပါဗျာနော်အလုံးလည်းပဲနားကြားပြန်တော့ကတ်ပါဗျာနော်ဒီကလားကိုလေတရားမရဘူးတယောက်ပဲတရားမရဘူးဆိုတာသူလူတွေလှုပ်လိုက်တာကွာတဲ့သူရဲ့တရားရတယ်လို့ဆိုတာမျိုးလှုပ်တယ်လို့ဆိုတော့တိတုတဲ့မိုက်တဲ့သူကတော့မရှိဘူးနဲ့ဆိုတာမျိုးလို့ပြောမှာမဟုတ်ပါဗျာဟုတ်ပါဘူးဟုတ်ဟုတ်တယ်ဗျာတကယ်တော့အဲ့ဒါလိုပြောကြပါဗျာเนาะအဲကျုပ်တို့ညီညီသားထောင်ရနေပြီးတော့လုပ်မယ်လို့ဆိုတဲ့ခါကျအဲဇမရဘူတရားလို့တို့တာကောင်းသေးတယ်လို့ဆိုတာမျိုးတော့ပြောနေတာဗျာကျုပ်တို့ပေါ်ရတော့အဲ့တော့သူတို့ကတော့ကျုပ်တို့နဲ့ဆက်လင်းလို့သူတို့ဘလောက်ဆက်ပြင်နေတယ်ဆိုတာကိုသူတို့သိလို့ပေါ့เนาะကျုပ်တို့နဲ့သူတို့နဲ့ဘလို့မတူးနေဘူးဆိုတာသိရောလို့ကျုပ်တို့ပေါ်မှာအဲ့လောက်သူတို့ကအပြစ်မြင်တာလို့ပြောပါဗျာเนาะအဲ့တော့သူတို့ကတော့ပြေတကယ်ကိုပဲလူတွေဟာဟိုရှေးတွေကိုတိတ်ကြီးအားပြုပြီးနေကြတယ်လားတကယ်တော့ရှေးအားမပြုရဘူးလို့တော့ဆိုလိုပါဘူးအားပြုရတာပေါ့ရှေးရဟာဆိုတာကအဲအားပြုခြင်းနဲ့ဆိုရင်ရှားကြည့်ဟုတ်ပါတော့အဲရှားကြည့်လို့ရှိရင်ဘယ်လိုမှအကြောင်းကျိုးဆက်ဆက်လို့မရဘူးဆိုရင်တော့ပြစ်လိုက်တော့ဟုတ်ပါတော့အာလူအသိနဲ့တောင်သိလို့မရဘူးဆိုရင်တော့ဒါလူအသိထက်ပိုးပြီးတည်ရတဲ့အရာမရှိဘူးရနော်အဲ့တော့အဲ့လိုမှမရဘူးလို့ထင်တော့ဒီရှေ့ကပြောကလေးဟာဘလောက်ပညာရှင်ကြီးကပြောပြောဘလောက်ဘုရားတခင်ကြီးကပြောပြောပြစ်လိုက်တော့ရှင်ပါလူနေမသက်ဆိုင်ဘူးလို့ပြောရနော်အဲ့လိုလုံးဝမအောင်ကျွတ်ကလည်းပဲတတိယမရှိကြတာဆိုတော့ပြစ်နိုင်ဘူးရနော်အပြစ်နိုင်တော့ရှေ့ကတူတော့ဖြစ်ဥကိုညုတ်ကိုနေကြရတာပဲဗျာနော်ခဲเจ้าရလေးပဲဖြစ်ဖြစ်ရှေးရတဲ့ရှိခဲ့တာဖြစ်တော့ဥညွတ်ကြရတာပဲဗျာနော်အဲ့တော့အဲ့လိုမျိုးလို့အဲဒါဖြစ်မှာပဲဗျာဘောဆိုသူ့ဆက်ကျင်လွမ်းတာဟုတ်ဟုတ်နော်အဲဆက်ကျင်လွမ်းတာဟုတ်ဆိုတာတက်တက်တခါလေဂုံခေါ်ခြင်းလို့ဆက်ကျင်တာလည်းမဟုတ်ဘူးသူ့တို့ကိုကြီးမြတ်တယ်လို့ထင်နေခြင်းလို့ကြီးဟောတဲ့ဆက်ကျင်တာလည်းမဟုတ်ဘူးသူ့တို့ဒီလိုပြောတဲ့အတွက်လည်းဘာမှအဲကြီးမြတ်တာလည်းကျွတ်တူမဖြစ်နိုင်ပါဘူးဗျာတော့ကျွတ်တူလည်းပဲသေးချိန်တန်သေးမှာပါပဲဗျာတော့အဲ့လိုနေချိန်တန်လဲမသေးသေးလို့နေနေရအောင်ပဲကာလစီလဲသွေးကလေးစားပြီးတော့ဝူကလေးဝူပြီးနေရမှာပါပဲဗျာဒါပဲဟုတ်လားတော့သူဘယ်လိုပဲကျွတ်တူပြည့်ဒါနေရာယူချာမရှိပါဘူးလို့ဒီလိုပြောရမှာပေါ့နော်အဲလို့ဆိုတော့ဒီနေရာမရဘူးလို့ဆိုရဲညာတော့တကယ်ကိုဒါကျေရှားလို့ပြောပြောတာပေါ့ဗျာနော်အဲ့တော့တရားမရဘူးလို့ဆိုတာကိုတိတိကျကျသိမှအဲကျုပ်တို့အလုပ်ကလည်းဖြစ်မှာဗျာနော်ဒီကတည်းကတရားဆိုတာဘယ်လိုအလုပ်ဖြစ်တယ်လို့ဆိုတာလဲတိတိကျကျကိုသိမှာတရားလည်းလူချင်းမှာမဟုတ်လားဗျာတရားဆိုတာဘယ်လိုကောင်းသလဲအဲဘယ်လိုအကျိုးရှိတာလဲလို့ဆိုပြောကြပါလို့တရားသာရှိနေရင်မင်းတသက်လုံးအေးအာရတဲ့နေရာမှာဆိုဘလီတီးတက်ကလေးပဲလာကွာအေးချာကတည်းကတို့ကပြောတော့ပြီလားပြောတော့ပြီခဲ့အဲ့လိုပြောပြီဆိုကြတဲ့ကသူတို့ပြောတဲ့တက်တလုံးအေးချာချာဆိုတဲ့ဟာတို့အနေနဲ့အဲ့ဒါကပဲလာရပေးပြလိုက်ပါပဲပေါ့နော်အဲ့ကြောဒီခေါ်တော့ပြီးတော့မပြောသေးခေါ်ကိုပြစ်လိုက်တယ်လို့ပဲတခါလည်းပြစ်လိုက်ပါပဲနော်အဲ့တော့ဟောအတော်ပိုက်ကြတာလေလို့ဟုတ်တော့ဘာလို့ဆိုတော့လူရဲ့ပမာဏကိုသူတို့မသိတာဗျာလူရဲ့ပမာဏဆိုတာလူဆိုတာပါလေ
โอ้ลูตรายุทธะเนี่ยนาฏะเนี่ยปอกตีปีกาละคุณอะอติเตยะเนี่ยยุคติอเมญซ้องภွယ်ပြီးထားတဲ့အနေထားမျိုးကိုလူလို့ဒီလိုပြောရမှာပေါ့เนาะအဲ့လိုภွယ်ပြီးထားတဲ့လူဆိုတဲ့အခါကျတော့အဲ့ဒီလူကမဖြစ်ဘူးလို့ဆိုလို့ရှိရင်ဘာဖြစ်ပါလဲပေါ့เนาะအဲ့ဒီလူဖြစ်ဟုတ်တော့တော့မှလည်းသူလည်းလူဖြစ်တယ်ကိုလည်းလူဖြစ်တယ်အဲ့လူတွေအများကြီးဖြစ်နေကြတယ်အဲ့ဒီဖြစ်နေဟောအများကြီးတိုက်ခိုက်ကြကြတာပဲမဟုတ်လားအဲလူတွေဖြစ်ပြီးတကလားအဲညှိချမ်းတဲ့နေရာဖြစ်ရှိပါတယ်ကဘာဘောမှာတခါလဲဘယ်ပင်လေတွေကကျုံးပေါ်မှာဆိုရင်အေးချလိုက်တာဟုတ်တော့လားเนาะအဲကဘာအချမှာဆိုအေးချလိုက်တာတခုတော့ရှိဘူးရတော့ဟုတ်ပါဘူးဟိုမြောက်ကျိုးတို့ဘာလို့ပေါ့เนาะအဲတခါလဲဘာလဲလူမျိုးကြီးတွေပေါ့เนาะအဲသူတို့လည်းပဲတကယ်ကိုမအေးချနေတာပဲဗျာเนาะဒီမှာဖြစ်ဖြစ်လူတွေဟာအေးချနေတာစာအုပ်ကိုမရှိဘူးဗျာเนาะအေးချနေတာမရှိလို့မလို့သူ့ရောအေးချမ်းချမ်းနဲ့မနေကြဘူးလားဆိုချင်တကယ်နေကြတာပေါ့အေးချမ်းချမ်းနဲ့အေးချမ်းချမ်းနဲ့နေကြပဲလို့လေသူတို့နေချင်တာဒီကိုသူတို့မရောက်ဘူးရတော့အဲ့တော့ဒါပါလို့လို့မရောက်တာလဲလို့နေရင်အေးချမ်းချောင်းကတရားပဲမအေးချမ်းတာကမတရားလို့ပဲတကယ်တော့မတရားတာမရှိကြီးဟောအေးချမ်းသွားမှာပဲပေါ့နော်အဲ့လို့ဆိုတော့ဒါကိုသူတို့လေးနဲ့တယ်လို့ထင်ဒါတကယ်မြတ်လို့အပ်တယ်လို့လည်းသူတို့မထင်ဘူးပေါ့ဗျာအဲ့လိုမထင်တဲ့အခါကျတော့ဒီစကားကိုပြောပြနေရတာပေါ့တရားမရဘူးတရားမရဘူးလေဟုတ်နော်တရားမရဘူးလို့ပြောတာကြီးများလားတရားမရမှာအတော်လေးပြီလာပြီဆိုမှအဲတရားရခြင်းစိတ်အတိုင်းရပေါ့မှာမဟုတ်လားဗျာအေးအဲ့ဒီတရားရခြင်းစိတ်ပေါ့တာကိုကျွေးချောပြီးတော့ရလျောရှင်းဘွားနောက်ဘွားတွေဖယ်ရှားကြဖို့ယူတယ်ဟုတ်တော့ဆိုတော့ကလေးကလောကတဲ့အနှစ်90လောက်ကပြောပါပါဗျာနော်ကိုအနည်းက80ကျော်လာပြီလို့ဆိုတဲ့အခါကျတော့80ကျော်လာ30ကျော်လောက်ကြာပြီဒီတရားသိတယ်သူတို့လည်းတိုးဖြစ်ဖြစ်တတိဖြစ်ဖြစ်တော့ပြောလာကြတာဆိုတဲ့အခါကျတော့အဲ80တွေက30နှုတ်ရင်90ကျမှာမဟုတ်လားအဲ90လောက်ကတော့လွယ်အောင်တော့ပြောဘူးဗျာအဲဒီတိုင်းပဲပြောပါပဲဒါမှလို့လည်းနားလေတဲ့သူဘယ်လောက်ရှိတော့ဆိုလဲတော့မရှိဘူးဗျာဟုတ်တော့လားတော့အဲအဲ့လိုဖြစ်တယ်ဗျာအဲ့တော့နားလေအောင်များဖြစ်ဒါနဲ့ကြိုးစားကြည့်ကြပါလို့ဒီလိုပြောရမှာပေါ့နော်။အဲတကယ်တော့ရုပ်တို့ဒီနဝဝဆိုတဲ့ဟာကြီးရတော့ဖြစ်တော့ကိုမသိမြတ်ဘူးလို့ဆိုရကြောင်းကိုအစိုးရကရုပ်တွက်ချက်ပြတယ်ဗျာ။လူဆိုတာအတိအပဲလို့ဖြစ်တာမဟုတ်လားနော်။အဲလူရဲ့အစိတ်ပိုင်းတွေကိုလည်းပဲဒီအတိအတိဆောင်းချောက်တာရုပ်တွေပေါ့ဗျာ။လူရဲ့ရုပ်တွေကိုအဲဒီအတိအတိဆောင်းချောက်တာဒီအတိဆိုတာလည်းဒီရုပ်တွေအနေပြီးတော့ဖြစ်ထွားတာ။အခြေခြေပေါ့ဗျာတော့အဲ့လိုမျိုးလို့ဖြစ်ပြီးတကလားဒါလူဖြစ်နေတာအဲ့လိုဖြစ်တာတော့မှပဲလူအဲရုပ်ကအဲနာကိုဖြစ်နေတယ်နာလည်းပဲရုပ်ကိုဖြစ်နေတယ်လို့ပြောပြီးပေါ့ဗျာတော့အဲအဲ့လိုသာဖြစ်တာတော့အဲ့လိုလေးဖြစ်နေပြီပဲလို့လည်းပဲလူအခြေခြေကြတာတခါတဲ့လို့မရပါဘူးဟုတ်ပါတယ်ဗျာဘာဖြစ်လို့လဲလို့ဆိုတဲ့အခါကျတော့အာငါတို့အဲ့လိုနာနေလက်ရှိနေတယ်ရုပ်တွေလက်ရှိနေတယ်လို့ဆိုပြီးပဲအဲ့ဒီရုပ်ဒေတာနေနဲ့တိတာတွေနဲ့ဖြစ်တာတွေနဲ့ရှိနေပြီပဲလို့ရဟိုလူလည်းအဲ့လိုပဲဖြစ်နေပြီပဲဟိုလူရဲ့စိတ်ဓာတ်နဲ့ငါတို့ရဲ့စိတ်ဓာတ်ဟိုလူရဲ့ရုပ်ဓာတ်နဲ့ငါတို့ရဲ့ရုပ်ဓာတ်ကဘတူဘတူရဲ့အတွက်သူကငါမလို့ကျင်တာသူကလုပ်တယ်သူမလို့ကျင်တာကြတော့လည်းငါလုပ်ခြင်းနဲ့ဒါလို့ဆိုရင်တော့လည်းငါလုပ်ခြင်းတာလည်းငါမလို့ရလို့လည်းမဖြစ်ဘူးသူလုပ်ခြင်းတာလည်းသူကမလို့ရလို့မဖြစ်ဘူးဒါလို့ဆိုရင်အဲသူလုပ်ခြင်းတာသူလုပ်ပြီဆိုကိုယ်တည်းမတည့်ကိုယ်လုပ်ခြင်းတာကိုယ်လုပ်ပြီဆိုရင်လည်းသူတည်းမတည့်ဟုတ်လူရမတည့်ဘူးလို့ဆိုလို့ရှိရင်ကတော့ဖြတ်သိကြပြီတယောက်ကိုတယောက်ဟုတ်ပါတယ်အဲအဲ့လိုဆိုတော့လေလူလောကမှာနေနေရတာဖြစ်မငြိမ်းချတော့ဘူးလို့ပြောကြဆိုတော့အဲ့လိုမငြိမ်းချတာမဖြစ်ရလျောက်လို့ရှိရင်ဘာဖြစ်လို့လဲလို့ရှိရင်ဩလူဖြစ်တာလေးကိုရုပ်နဲ့နာနဲ့တည်းလည်းပြီးလို့ဖြစ်ဖူးဟာဘူးဘာလို့တရားရဖို့အတွက်ဆိုရင်ဘာလို့ကရုပ်နဲ့နာနဲ့စူပေါင်းနေတာလေးလောက်တည်းပြီးတာမဟုတ်ပဲနေရုပ်အကုန်လုံးကလူကြတော့ရုပ်နဲ့နာနဲ့စူပေါင်းနေတာတွေပဲသူပေါင်းနေတာလေးအပြင်မှာရှိဘူး။အဲရုပ်တရားလဲနာရဲဆောင်ရှောက်မခါလို့ရှင်ပြက်ပြီ။နာနေရာလဲပဲရုပ်ရဲ့အဖေးပါမခါရဲ့ပြက်ပြီ။အဲနာလဲမရှိဘူး၊ရုပ်လဲမရှိဘူး။ဟောအဲ့လိုဖြစ်တာပေါ့နော်။အဲ့တော့အဲရုပ်နဲ့နာနဲ့တစ်ခုတစ်ခုဆောင်ရှောက်နေလို့ဖြစ်နေတယ်ဆိုလဲပဲလူတော့ဖြစ်။လူရဲ့နေပဲလူတယောက်နဲ့တယောက်ကလည်းပဲဟောမသိပြကြတာပေါ့လား။လူရုပ်နာကဖြစ်ရှင်တာတစ်မျိုး၊ကိုယ်ရုပ်နာကဖြစ်ရှင်တာတစ်မျိုး။ကိုကြီးကြီးနဲ့တိုင်းလည်းပဲကိုမလို့ပဲမနေတိုင်း
ตัวละตู่ยืนในได้เลยตู่มุโลกเพิ่มไม่ได้ในสุดได้ขนาดจ้ะตู่ยืนน่ะตู่เล่าไปถูกโกเนี่ยชาติเนี่ยตายไปโกยืนน่ะโกเล่าไปถูกตัวละไม่ยืนน่ะสุดได้ขนาดพอตู่เนี่ยชาติเนี่ยตายไปเนาะอปฏิปัสสาผิดไปปฏิปัสสาผิดไปสุกระเดะก็ถ้าเรายุคนั้นเอาได้ด่าเลยมั้งหน้ายุคได้ด่ามั้งลูกเยลูกได้ด่าพี่ลาบีลูกเยลูกได้ดีลูกสุลูกเชียงฮาร์โอเดียวกูเดียวที่ขาเนี่ยถ้าเนี่ยเขาเชื่อพี่เราไปตามพี่ไรมาละเออเมื่อทุนเนี่ยย้ายพ่อพี่เราไปตามไรมาละโอ้พี่ลาบีอ่ะเนาะไอ้เราบอกขาเนี่ยทุกเช้าเขาพี่เราไปจะขาจะพัดดูอะไรที่พี่ไรมาละทำยุบยุบเลยอ่ะเนาะไอ้ลูกสุนทรขาเนี่ยดูอะไรไปมันล่างในรูดอะขายอะไรมาขายยี่หูแต่แกรู้เนี่ยมันล่างในรูดขายไปมาลูกกูรู้เดี๋ยวดูการจ่าบาปอีกอ๋อกูว่าเนี่ยชาลาบีกลุ่มสุลุเชงอ่ะรอไอ้ที่ดูเบียชาลาบามคนละเบียแกรู้เลยยูโรกายเป็นรู้ดีจะมาไปรู้รู้ย่อมาก่อนเนาะไอ้ก็ชุดว่าลูลูหายุดเด่นอะไรเนี่ยพ่อแค่ขาดาลูเราก็เลยบีบีเอาเนี่ยมาบีบีจะมาเออยุคนั้นเนี่ยสูบเอาไว้หรือที่อยู่เนี่ยที่อยู่ว่าพอถ้ารู้รอบที่พี่ยุคนี้ก็เลยคนรู้ได้ดีอยู่เนี่ยอ่ะก็พาพี่ด่าเราพอไอ้ลูกเสียขนาดเราลูกจริงๆเนี่ยเสียใจเยอะสี่เนี่ยพอละลูกจริงๆเนี่ยเสียใจเยอะสี่เนี่ยเสียขนาดเราแต่ลูกเสียดูพี่เชนานเนี่ยกูพี่เชนานเนี่ยมันดูเราคือลูกจำเลยโอ้โหเนาะไอ้ลูกเป็นลูกจำเลยลูกเราจะโดนยี่ยามพอละพาเนี่ยมันยี่ลูกไม่เอาแต่ยาตะคูเลยสิไอ้หนีโอยาโอ้เนาะย้อมสุดาปัสสนีเบบีนี่แหละไอ้เจ้าตะแกลุปัญญาริปะปีนี่แหละไอ้เจ้าอานาริพรหมุปีนี่แหละพยาบูยาเนาะเออตะแกญี่ยามาก็တော့เตียนี่ญามาเตียสุดาเปบดุวะห่อขึ้นล่ะอีเตียสุดาเปบดุวะสุดาแกจะอ๋อเตียสุดาเค้าหลูเรเชี้ยๆพอมาหอบเนาะโกหลูกินเนี่ยไอ้ผิดสีในเนี่ยหาเตียเว้ยโอ้เนาะครับแต่ว่าเตียไม่หุเตียหาก็ไม่เตียเลยสรุปไม่เตียสรุปมาหุสรุปโกโลจินเนี่ยไอ้ไม่ผิดหาไม่เตียเลยครับโหเนาะไอ้โกโลจินเนี่ยไอ้ไม่ผิดหาหรอกสรุปก็ห่อไอ้จะเอาชุบก็ตัวนี้ก็ชุบไปโกโลจินเนี่ยไอ้ไม่ผิดหาไม่เตียหรอกสรุปก็จะเอาโกโลจินน่ะบ่ารู้ก็ไม่ได้ครับโกโลจินน่ะบ่ารู้ก็สรุปก็จะเอาโกโลจินเนี่ยไอ้ลุโลผิดหาไม่ดีကိုယ်လိုချင်တဲ့အတိုင်းလှုပ်လို့မဖြစ်တာလည်းမဖြစ်ဘူးဗျာဟုတ်ပါပြီးတော့ပါပြီးလို့ဆိုမျက်စိနဲ့မြင်လိုက်တာကိုသိတယ်ဗျာတမန်နားနဲ့ကြားလိုက်တာကိုသိတယ်ဗျာတမန်နှာခေါင်းရှားတွေကိုယ်ရင်းနဲ့အနံ့ရတာဖြစ်တဲ့ဟာကိုသိတယ်ပေါ့ဗျာသိတော့ကိုယ်ကနေပြီးတော့သူ့တတ်ပြလိုက်ပဲတမန်မတရားဘူးတော့ဒါတမန်အဲသူ့ဘာလို့မတရားတာလို့ဆိုရှင်တတ်ပြလိုက်တဲ့အတွက်သူ့သူ့ကိုကတော့ချလို့မရတော့ဘူးလေဟုတ်ပါဘူးဒါဆိုရင်လူရဲ့လူอ่ะတယောက်ကိုတယောက်ပြီးခိုးပြီးဒီကလာအတုချနေကြတာဟုတ်လားအဲသူရှိနေရင်ကိုယ်လည်းအကူညီရမှာပဲဟုတ်ပါတယ်အဲရှုပ်လာတယ်ကွာဆိုသွားရောက်ဆိုပြီးတော့ဒါနဲ့ခုတ်တတ်ပလိုက်တယ်သရက်နဲ့ပြတ်တတ်ပလိုက်တယ်လို့ဆိုရှိရဲ့သူ့လူသူမပြေတော့ဘူးဟုတ်နော်သူကနေပြီးတော့သူ့ပြေးနေတယ်လို့ဆိုတဲ့အတိုင်းတနက်နဲ့ပြတ်တတ်လိုက်လို့သူပြည့်လဲကြပြီးတေသွားတယ်လို့ဆိုတော့သူ့လူရတယ်လို့ထင်ရတယ်နော်တကယ်ကတော့အလိုမပြည့်ဘူးလို့ပြောပါပေါ့နော်အဲ့လိုပဲသူများဥစ္စာခိုးတယ်ဆိုရင်လေသူများဥစ္စာတွေကိုအဲတခါတည်းငါဥစ္စာလို့ခိုးလိုက်ငါရတာပေါ့အဲငါဥစ္စာလို့ခိုးလိုက်လို့ငါရပြီဆိုရင်ဒါငါလုပ်တာငါရတာပဲပေါ့လို့ခေါ်ပြောပြရရှိတာပေါ့နော်အဲ့လိုရခံနေတဲ့အခါကျတော့တကယ်ကျတော့သူများဥစ္စာကိုခိုးလို့ရပြီလို့ဆိုရင်ခိုးတာကိုလည်းသူကလည်းပဲရိုးတော့မှာပဲကိုယ်เออดิกองတော့ငါအခုราเนี่ยတော့ဖြင့်ပတ်သက်တယ်လို့ဆိုတော့သူသွဲလို့အချက်လက်မရမပြည့်လို့လို့တော့သူသွဲဥဖြစ်ချင်ဖြစ်ပါမော်เนาะဒါပေမဲ့အဲ့ဒီတော့ကိုယ်တော့မယုံတင်ကားတော့ဖြစ်သွားပြီမယုံတင်ကားဖြစ်သွားပြီဆိုသူကိုယ်ပေါက်ပါတော့ဟုတ်လားပေါက်တော့ဆိုလို့ရှိရင်သူ့ပြာကူညီလည်းပါရတော့မလဲမရတော့ဘူးညာအဲဒီလူကိုယ်ပြာနေဆုံးချုပ်သွားပြီလို့ဆိုကြဲတာဟုတ်ပါတော့အဲကိုယ်လို့တော့ဖြစ်ကျောသွားတာလို့ဘယ်လိုပြောကြပါလဲနော်ဆရာဘာကြောင့်လို့မတရားဘူးမတရားဘူးလို့ဆိုရရည်ဟာတကယ်ကတော့ကိုယ့်လူမဖြစ်စေနိုင်တဲ့အရာမပြည့်စေနိုင်တဲ့ဟာကိုမတရားဘူးပြောတာအဲ့ဒီကိုယ့်လူမပြည့်စေနိုင်ဘူးဆိုတာမသိဘူးဗျကိုယ့်လူပြည့်တယ်လို့ထင်တာဗျနော်ကိုယ့်တစ်ဖက်သူ့ကိုအဲတခါတည်းငေါ့ဟောက်ပြီးပြလိုက်မယ်ဆိုရင်
်ဟုတ်တယ်ဟုတ်တယ်သူကကြို့ရို့သွားမှာပေါ့နော်ကိုယ်မလတ်နိုင်ဘူးမလတ်နိုင်ဟဲ့ငါလုပ်လိုက်တာမှန်တယ်ဒီကောင်တော့ခါလိုက်ကိုကြို့ရို့သွားတာပဲလို့သူ့လိုပြည့်သွားတယ်လို့သူထင်တာနော်တကယ်တမ်းကတော့သူ့လိုပြည့်သွားတာသူငေါက်လိုက်တဲ့အတွက်ဟိုသူကလည်းသူ့စိတ်ခွာလိုက်အာဒီတော့ငေါက်တဲ့တည်းဒါဟာမကြဘူးသူကမျိုးလုံးနေပေါ့ဗျာနော်ကဲဒါလို့ဆိုတဲ့အခါကျတော့သူ့ထုတ်ရှုပ်သွားတာသူ့အလိုမပြည့်ဘူးရနော်အဲဒီလိုပဲဒီအကုသိုလ်တွေသာလားလို့မေးအကုသိုလ်တွေဖြစ်တယ်သတ္တာတွေခိုးတာတွေလိမ့်တာတွေအဲကာမမှားတာတွေဟုတ်နော်အဲငူးရတောက်စားတာတွေအဲ့ဒါတွေလောက်သာလားလို့မေးအဲ့ဒါတွေမှမကောင်းတာမဟုတ်မတရားတာမဟုတ်ဘူးဗျာနော်ဆိုကြပါစို့ကျုပ်တို့ကနေပြီးတော့အဲသူ့ကိုတခါလဲပေးပြီးတော့ကားပြီးတော့သူ့တော့ပေါက်လိုက်မယ်ပေါ့နော်မိဘတွေကြည့်ဗျာသူတို့သားသမီးကိုသူတို့သားသမီးပူတာရတော့ပေးတော့တာပဲမဟုတ်လားအဲစားစရာတွေအာတောင်းနေသူကလည်းပဲကောင်းတိုင်းစားပါပဲတောင်းပါအဲကောင်းတိုင်းစားလို့ရှိရင်လည်းစားတိုင်းလည်းပဲလိုပါပဲလိုတိုင်းလည်းတောင်းပါပဲတောင်းတာကိုမခံနိုင်လို့ရှိရင်လည်းပဲမိဘတွေသားရဲ့အလိုဖြည့်တယ်သမီးရဲ့အလိုဖြည့်တယ်ဆိုတော့အဲတောင်းတိုင်းလည်းပေးပါပဲတော်တယ်လေပြီးပြီတော့ဒီကလေးကပါပြစ်ပါလေလို့ဆိုရင်တော့ကလေးပြက်ကလေးဖြစ်သွားတာမဟုတ်လားအဲကလေးပြက်ကလေးဖြစ်သွားဆိုတာတော့တော်တော်ကြီးရှိရှိဝေဝေကြည့်နိုင်ပါအဲပြက်သွားတယ်ဆိုတာသိပါလေချက်ချင်းကတော့ကလေးကပြက်သွားတယ်အဲချက်ချင်းပြက်သွားတဲ့အခါကျတော့အေးသူ့ပူထားနေတဲ့ဟာလေးကသူ့ခါတဲ့အဲသူ့အလိုပေးလိုက်တာနဲ့ဒါလိုပြက်သွားပြီပေါ့ဟုတ်လားသူ့မပူငါ့ကိုမပူမခါပဲနဲ့ပဲအကြုံလို့ရည်နဲ့ပဲဆက်ဆံသွားပြီဆိုတော့တကယ်ကြတော့သူ့အလိုပြည့်တာမဟုတ်ဘူးအင်းမသူ့လိုပြက်တာပေါ့နော်အဲသူ့လိုပြက်တာကိုသူ့လိုပြည့်တယ်လို့ထင်တာပေါ့ဗျာအဲလိုမျိုးတွေလိုလောကကြီးရတယ်ပဲဒေးချမ်းရှိတာဗျာဟုတ်နော်အဲ့တော့ဟောတကယ်တိုင်းကတော့ငါဖြစ်တဲ့ဟာရဲ့ပန်းနယ်ကဘာတို့ဟုတ်တော့တော့ပန်းနယ်ကဘာတို့ဆိုတော့အော်သူ့ပြည့်အဲအာရချုပ်တဲ့နေတဲ့ဟာမျိုးမဖြစ်ရဘူးပေါ့အာရမချုပ်တဲ့ပဲနဲ့သူစားရဘူးရတဲ့ကလေးတော့ပဲသူတို့လူလာပဲလို့ဆိုတော့အဲ့လောက်ပဲကျွတ်သွားနေပြီးတော့ပြေးကြပါပေါ့နော်စကားစရာဆိုလဲဒီနီလကောက်ပဲဟုတ်ပါတော့အဲသူ့ရဲ့ဝတ်စရာစင်စရာဆိုလဲဒီနီလကောက်ပဲအကုန်လုံးကပြောမစွေတော့သူ့လူတိုင်းလိုက်လိုက်လို့ရှိရဲ့သူ့လူတိုင်းလိုက်တဲ့အတွက်ဘယ်သူကကိုယ်လိုလိုက်လာပြီလို့ဒီလိုထင်ပါပဲပေါ့နော်မဟုတ်ဘူးတကယ်ကြတော့ကိုယ်လိုနဲ့တွေးဖယ်သွားတဲ့ဖြစ်ရစီကိုဖြစ်သွားတာလို့ဒီလိုပြောကြတယ်နော်ဒါကကောင်းမှုလို့ခေါ်ရဲ့အဲပေးမှုကမ်းမှုကူညီမှုတွေကိုပြောတာပါဗျာနော်ပေးမှုကမ်းမှုကူညီမှုတွေကလည်းကိုယ်ပေးကမ်းစရာရှိတိုင်းကူညီစရာရှိတိုင်းကျွတ်တော့နေပေးကမ်းလိုက်ကူညီလိုက်ပြီလို့ဆိုရှင်ရဲ့ပေးကမ်းလိုက်ကူညီလိုက်မှသူ့အပြုံးကိုရမှာသူ့ရဲ့မျက်နှာကိုရမှာတဲ့ဆိုတကယ်တော့ရတာမဟုတ်ဘူးအဲ့ဟာဟုတ်ပါတော့ရေးချီပါကြတော့တကယ်မရတဲ့ဟာကြီးဟုတ်ပါတော့ဟိုအရာထဲမှာပြောတဲ့စကားရှိတယ်ပေါ့လားသူ့ဤအလိုက်သူ့ဤအကြိုက်ခေကာလိုက်လीဟုတ်လားမလိုက်တခါရှိခဲ့ပါဘူးအဲဟိုရာသူဖြစ်တယ်ပေါ့နော်ကဲတကယ်အဲ့လိုဖြစ်တာဗျာနော်အဲ့လိုဆိုတော့တောင်းတိုင်းမပေးဘူးသူကလည်းကသူမကြည့်တော့ဘူးဗျာနော်အဲ့တော့သူတို့ကုသိုလ်လို့ဆိုတဲ့ဒါနမှုတွေပေါ့နော်အဲတီလာမှုတွေပေးကမ်းမှုတွေပေါ့နော်သူ့အလိုလိုက်တာတွေတို့သူ့ဘောမမေတ္တာစေတာထားတာတွေတို့ဆိုရရအဲမေတ္တာမှုတွေပေါ့နော်အဲခေါ်ပါဦးဘာဝနာမှုတွေလို့ပြောရမှာပေါ့နော်အဲဒါနမှုတီလာမှုဘာဝနာမှုတွေနဲ့နောက်ကကျန်တဲ့ဒီကောင်းမှုတွေအားလည်းပဲဒီတုံးမှုတွေဝင်လာပါပဲဗျဒါနာတဲ့ဝင်တဲ့ဟာဝင်တီလာတဲ့ဝင်တဲ့ဟာဝင်ဘာဝနာတဲ့ဝင်တဲ့ဟာဝင်ဟုတ်ပါနော်ဒီတုံးမှုပြောလိုက်ရင်ကိုပဲကျန်တဲ့ကောင်းမှုတွေလည်းအကုန်ကုန်လို့ပြောကြတယ်ဒီကောင်းမှုတွေလည်းပဲကျွတ်ရနေပြီဒီကလားကိုယ့်ရဲ့အာသူပူဇာနေမှာတော့ဒီခါတဲ့အဲပူဇာတာကြီးတော့အောင်ငါတော့ပေးလိုက်မယ်ဆိုတော့ပေးကြည့်ပါလားပေးကြည့်ရင်လည်းဒုက္ခရောက်ပါပဲနော်ဥပမာတို့မယ်ကလေးလေးတွေအဲလူကြီးတွေကရွှေတွေပါလေဝတ်ကြတယ်သူတို့ကလည်းရွှေဝတ်ချင်နေပြီတကယ်တော့ကလေးနဲ့ရွှေနဲ့မတော်သေးဘူးဘာလို့ရွှေကိုထိတ်နေတဲ့အဖြစ်အထိကလေးမှမရှိဘူးပေါ့ဗျာအဲမရှိဘဲနဲ့ဟိုသူကနေပူဇာတဲ့အခါကျတော့အေးသူပူဇာတာကြီးတော့တခါတည်းကငါလူကြာသွားမယ်ပေါ့ပူဇာနေရင်ငါလူမကြာဘူးပေါ့နော်အဲ့တော့သူ့ရွှေဝတ်ပေးလိုက်မယ်ဆိုဟောဒီရွှေလည်းပဲသူ့လည်းပဲဟောအခက်ခဲရတော့ဖြစ်တော့မှာမဟုတ်လားဟုတ်တယ်အဲဖြစ်သွားပြီဆိုရင်တော့ပို့ပြီးတော့ပဲအလိုမ
မပြည့်တာကြီးကိုကြောက်သွားမှာပဲမဟုတ်လားအဲ့တော့အဲ့ဒီကာမအပိုင်းထဲရတယ်လည်းပဲအဲ့လိုကိုယ့်အလိုလက်ငယ်အလိုလေးပဲကြည့်တာဟုတ်ဗျာနော်လက်ငယ်အလိုလေးပဲကြည့်တဲ့အခါကျတော့အဲ့လိုကြည့်ပြီးလုပ်တဲ့ကာမမှုတွေဖြစ်တဲ့ဒါနသီလဘာဝနာမှုတွေပေါ့ဗျာဒါတွေလည်းပဲတကယ်တော့အဲ့ဒါတွေလည်းပဲကိုယ့်အလိုမပြည့်စေတဲ့အရာတွေပဲဗျာဟုတ်ပါဘူးပြောရစွတော့အဲ့တော့ကိုယ့်အလိုမပြည့်စေတဲ့အရာကိုမတရားမှုလို့ပြောရတာဟုတ်ပါဘူးဗျာကိုယ့်အလိုကိုပြည့်စေတဲ့အရာဆိုတော့တရားမှုပဲပေါ့နော်ကိုယ့်အလိုကိုမပြည့်စေတဲ့အရာကအဲ့ဒါတွေလားလို့မေးတော့အမျိုးမျိုးတခါတဲ့ရုပ်တွေကိုရှုပ်ပြီးတော့နေကြတယ်ရုပ်တွေကိုရုပ်လို့ပဲရှုပ်ရတာတော့ဘာမှမက်စရာမရှိတော့ဘူးမမက်တော့တဲ့အတွဲအဲ့ဒါတွေနောက်ကိုကိုလိုက်တာမဖြစ်ဘူးမဖြစ်တဲ့အတွဲကိုတော့ဖြစ်တာကိုလိုပြည့်တယ်ဆိုပြီးတော့ယူပတွေကိုပွားကြတာပေါ့နော်ယူပတွေပွားတဲ့သူကလည်းနောက်ဆုံးပိတ်တည်းရတော့သူ့အလိုမပြည့်ဘူးသူ့ဘာမှကိုလုံးမဖြစ်ဘူးလို့သူပြောကြတယ်နော်အဲအာယူပတွေပွားတာလည်းအဲ့ဒီနေ့လောက်ပဲအဲ့တော့အကုသိုလ်တွေရောကာမကုသိုလ်တွေရောယူပကုသိုလ်တွေရောအာယူပကုသိုလ်တွေရောဒါတွေကမတရားတွေလို့ပြောရင်ဒီအကုသိုလ်ကိုတော့မတရားလို့ပြောတာနားမလည်နိုင်တာမဟုတ်လားဟုတ်ပါဘူးအကုသိုလ်တော့မတရားလို့ဆိုတာကိုနားမလည်နိုင်တဲ့သူကိုကာမကုသိုလ်တို့ယူပကုသိုလ်တို့အာယူပကုသိုလ်တို့လည်းပဲမတရားတွေလို့ပြောရင်ကတော့အာလုံးကိုလွန်လာပြီခုတ်ပါလားဒါနဲ့အပြစ်တင်တော့မှာပေါ့နော်ဟုတ်ပါဘူးကဲအဲ့လိုမျိုးလို့ဖြစ်တဲ့ဆိုရင်ဒီမတရားဆိုတာဘာလဲလို့မေးမတရားဆိုတော့ဆိုပြီးတော့ကိုယ်ဖြစ်ကြည့်တဲ့အရာပဲဟုတ်ပါဆရာကိုယ်ဖြစ်ကြည့်တဲ့အရာပဲပေါ့နော်အဲ့တော့ဒါပေမဲ့မတရားဆိုတာကိုယ်ဖြစ်ကြည့်တဲ့အရာဖြစ်ကြည့်တဲ့အရာဖြစ်ပဲကိုယ်ဖြစ်ကြည့်တဲ့အရာကိုယ်လည်းသိလို့မရဘူးကိုယ်ဖြစ်ကြည့်တဲ့အရာလည်းကိုယ်သိလို့မရဘူးပြတ်မနေဘူးလားဟောပြနေတဲ့အခါကျခဲ့မတရားကိုရှောက်နေကြပါလားဗျာရှောက်နေပါဘူးအဲ့တော့ဒါလူတိုင်းရဲ့အတိပဲဗျာနော်အဲ့လိုမတရားမရှောက်နိုင်ဘူးလို့ဆိုရင်တော့တရားပဲလို့လုပ်ပြောချင်ကြပါမလို့ဟုတ်ဘူးနော်တရားမရှိဘူးလို့ဆိုလို့ရှိရင်လူတယောက်နဲ့တယောက်ရဲ့တင်းမြတ်မှုငြိမ်းချမှုရာအတွက်ကတော့တရားကလွဲလို့ဘာမှမရှိဘူးလို့ဟောပြောတာဆိုတဲ့အခါကျတော့တရားကြီးရောက်ပါမလားငြိမ်းချမှမလားဗျာငြိမ်းချမှုဗျာအဲ့တော့ဒါဟာတော့ဖြစ်တော်တော်ကိုတိဖို့လိုအပ်ပါတယ်လို့ဒီလိုပြောရမှာပေါ့နော်ကဲသူပြောတဲ့စကားလည်းအချိန်တော့ပြည့်သွားပြီဗျာတော့အဲဒီလောက်ပဲကျွတ်နေကိုချောနော်ဒါလေးပဲကြားရတာတော့ဖြစ်စင်ကြင်ကြလဲဖြစ်မယ်လို့ဖြစ်ပါတယ်နော်ဒါလေးဝမ်းသာတဲ့အိမ်မက်ကြီးနဲ့တုံးကျင်လောက်သာခေါ်ပြီးတော့နေကိုချုပ်ကြအောင်ညာဟာသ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 ာ